ုဘလုံးသီရိမသုတောင်းခံလေးပြောနေပါတယ်နော်ကံတခုထူထောင်စေခြင်းခံမှာလောဘတက်တည်ခြံရင်ပြီးတော့ထူထောင်ခဲ့မိတဲ့အတွက်လောဘတွေ့တာတဲ့တက်တည်အကောင်းဘုံပြောနေတဲ့အပိုင်းပဲနော်ပြီးတော့ဘောဘော900လှူခဲ့တယ်ဘာသုတောင်းတယ်သား900ရဖို့သုတောင်းတယ်ဒီသုတောင်းခံကြည့်လိုက်မယ်ဆိုလို့ရှိရင်သား900အပေါ်မှာတွေ့တယ်မင်းမောနေတဲ့စိတ်ထားမရှိဘူးလားရှိတယ်ကဲသူမျော်လင့်တောင်းထားတဲ့ဒီကံကြီးကအကျိုးပေးတဲ့ဘုရားရောက်ပြီအကျိုးပေးတဲ့ဘုရားရောက်တော့သံဃာရရရှိပါတယ်။သံဃာရကလည်းတာမန်ပုဂ္ဂိုလ်တော့မဟုတ်ပါဘူး။မိစေကဗုဒ္ဓအလောင်းလျာရီဆိုတော့ဒီလိုသံဃာရရမယ်ဆိုလို့ရှိရင်တော့မလိုချင်ကြဘူးလား။ဟင်?ကြည့်ဖြေကြပြီတော့ကြည့်ဖြေကြပြီနော်။သောတော်သူကသံဃာရကိုလိုချင်တဲ့စိတ်သာရှိတယ်ဒီလိုသံဃာရရဲ့လို့ကျန်စီစေကုမှုတော့ရှိခြင်းလည်းရှိမယ်မရှိတော့လည်းဖြစ်ခြင်းဖြစ်မယ်နော်ပြီးတော့သားပေါ်မှာချင်းမြန်နိုးနေတဲ့စိတ်ထက်ဖြင့်ကံထူတော်လိုက်တဲ့အချိန်ခါကျတော့ဒီသံဃာရရပြီရတော့ဒီနေ့သားတွေဘာဖြစ်တယ်အချိန်တန်အရွယ်ရောက်ပြီဆိုကြပါစို့နော်အချိန်တန်အရွယ်ရောက်တဲ့အချိန်ကမှသားတွေကပြိစိကဗောဓိဉာဏ်ကိုရရှိမယ်ပြိစိကဗုဒ္ဓအလုံးစရာရင်းဖြစ်ခြင်းကြောင့်ရေကန်တခုအတွက်မှတော့ပြီးတော့ရေကစားကြတယ်ရေကစားရင်းနဲ့သူတို့ရေကစားနေတဲ့ကံအတွက်မှကြာပန်းနေကြည့်လိုက်တယ်ကြာပန်းနေကပွင့်ကြလှေရင်းညှို့နှံပြီးတခုပြီးတခုတခုပြီးတခုကြွေကြကြတယ်အဲဒီလိုကြွေကြတဲ့အချိန်ခါမှာသူတို့စိတ်ထဲဘယ်လိုဆင်ញင်ကြလဲကံနဲ့မတိမြေအစီဝဲရေတိတာငွေဥဒုတွေ့ကြဒလင်ပွင့်စံဤကြပန်းတို့ညွန်းနှံရင်ကကြွေကြပါအောင်စရာယံဘေးရောက်တုံသည်ဤဒီကြပန်းนี่ဟာကံကြောင့်ဖြစ်ပေါ်လာရတယ်ကြပန်းนี่မဟုတ်ကြပါဘူးနော်ရေမြေဥဒုအစက်ကြီးတဲ့ဓာတ်တွေကိုဥဒုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာရတဲ့ကြပန်းนี่ဖြစ်တယ်အဲဒီလိုကြပန်းนี่မှန်တောင်မှအိုခြင်းဆိုတဲ့စရာယံဘေးကြီးဆက်ရောက်လာသည်တဲ့ဆိုရင်နဲ့နော်ကံနှင့်မတိမြေအစီဝဲရေတိတာငွေဥဒုတွေ့ကြဒလိပွင့်စံဤကြပန်းတို့ညွန်းနှံရင်ကကြွေကြပါအောင်စရယံဘေးရောက်တုံသည်ဤလေယပောင်စုကြောင်းလေယကြောင်းစုပေါင်း၍ပြုသာနုဖရှင်စုငါတို့ကိုယ်တို့ထိုကြောင့်ဖွဲ့ရာဘိစရကဘေမမရောက်ရှိတုံမြောက်လေနုဖန်ရှင်ဆုံးငါတို့ကိုသို့ထူကြောက်ဖွဲ့ရပေးစရာကဘယ်မှမရောက်ရှိတုံမြောက်လေ။ကံစိတ်ဥဒ္ဒဟာရဆိုတဲ့အကြောင်းတရားတို့အကြောင်းတရား၄ပါးတို့ပေါင်းစုမှဖြစ်ပေါ်လာရတဲ့နုဖန်ရှင်ဆုံးနေတဲ့ဒီငါတို့ခန္ဓာကိုယ်တို့ဒီကြောက်ဖွဲ့ရပေးစရာကြီးဘယ်မှမရောက်ဖဲရှိနိုင်ပါမလဲ။သူတော်ကောင်းကြီးကတော့သူတော်ကောင်းအဘက်ကပဲမြင်နေနော်။ဘယ်တရားကိုပဲကြည့်ကြည့်ဘယ်တရားကိုပဲတွေ့တွေ့ကျွတ်တန်းဝင်နေတဲ့သတော်ကောင်းတွေအတိတ်တနည်းအားဖြင့်တော့အတိတ်ကအတ္တနာမပဏိတိဆိုတဲ့စက်ကောင်းကြီးတွေနဲ့ပြည့်စုံလာတဲ့သတော်ကောင်းတွေဘယ်ချင်းခါမှမဆိုဘယ်တရားနဲ့ပဲတွေ့ရသည်ဖြစ်စေသင်္ခါရတရားတွေအပေါ်၌တောင်ဝိကဉာဏ်ဤကရင့်ကျက်အောင်တီထုံဖန်တီးနိုင်တဲ့ဆွမ်းအားရှိတယ်ဘာဖြစ်လို့လဲအတ္တနာမပဏိတိစက်တွေပြည့်စုံခဲ့ကြတယ်နော်အဲ့ဒီလိုစက်တွေနဲ့ပြည့်စုံပြီးဒီကံကိုထထောင်ခဲ့တဲ့အတွက်ခုလိုကြပန်းလေးတွေညှို့နှံရင့်ရော်ပြီးတော့ကြွေကြသွားတဲ့အချင်းခံမှသူတို့ဆင်ခြင်ကြရဲ့နော်ကံနဲ့မတိမြေစီဝဲရေတိတာခွေဥဒုတွေ့ကြဓလိပွင့်စံဤကြပန်းတို့ညှို့နှံရင့်ကကြွေကြပါအောင်စရာယံဘေးရောက်တုံသည်ဤလေယကြောင့်သူပေါင်း၍ပြုသာနုဖရှင်ဆိုငါတို့ကိုယ်သို့ထူကြောက်ဖွယ်ရပေးစရာကဘယ်မှမရောက်ရှိတုံမြောက်လေညှို့ချောင်းယွင်ယောငါတို့ကိုယ်သို့ညှို့ချောင်းယွင်ယောငါတို့ကိုယ်လီထူကြပန်းတွင်တနည်းတွင်၌ရွေးစင်လျောကြမည်တို့ခံမိမုတ်ချမချုပ်ပါရကသူတို့ဆင်းခြင်းနော်အဲ့ဒီလိုဆင်ញင်ပြီးတဲ့တံဝေကဉာဏ်နဲ့ရရှိပြီးတဲ့အချိန်ခါမှာဒုက္ခနာကိုကြည့်တော့ဒီညွန့်ညွန့်ရင့်ရောနေတဲ့အိုမင်းရင့်ရောနေတဲ့သရတရားမကျွတ်ဧကံတနည်းတော့ရောက်မှာပဲဒီလိုဆင်ញင်နေဆင်ញင်ပြီးတာနဲ့တပြိုင်တည်းထဲအဲ့ဒီဇာဘန်းဒီပေါ်မှာထိုင်ပြီးတော့ယုံနန္ဒမသင်္ခါရတရားတွေကိုရှုပါဝိပဿနာရှုပါသုံးသပ်တော်မူကြပါရဲ့
မိစေကဗုဒ္ဓဘုရားအလောင်းတို့အတွက်ဝိပဿနာရှုပွားရမယ်တရားတွေကတော့မိမိတို့သန္ဓမတိရှိနေတဲ့ယုတ်နန္ဓမသင်္ခါရတရားအလုံးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးတော့ဝိပဿနာရှုပွားသုံးသပ်တော်မူကြတယ်။အပြင်ဗိဒ္ဓဆိုလို့ရှိရင်တော့မိစိမတိုက်သားသို့မဟုတ်ဇဗူရိပါလေယာတောင်ကျွန်းအဲ့ဒီအတွင်မှာတည်ရှိနေတဲ့သက်ရှိသက်မဲ့သင်္ခါရတရားမှန်သမျှကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးတော့ကိုယ်နည်းဝိပဿနာရှုပွားသုံးသပ်တော်မူကြပါရဲ့အဲ့ဒီလိုဝိပဿနာရှုပွားသုံးသပ်လိုက်တဲ့အချိန်ခါမှာပြိစိကဗုဒ္ဓဉာဏ်ကိုရရှိသွားပြီပြိစိကဗုဒ္ဓဘုရားရှင်တို့ဖြစ်သွားကြတယ်ဟေးမူကြီးမယားအားလုံးကလည်းမင်းသားတွေကြာဝင့်ပေါ်မှာထိုင်ပြီးညင်သက်နေတာကြည့်ပြီးတော့အချိန်ကလည်းနှောင့်နှံ့ပြီးဖြစ်တော့နန်းတော်တို့ပြန်ဖို့ရန်တန်တူတင်းတော်လဲပြိစိကဗုဒ္ဓတွေကတပါးမှပြန်ပြီးခွန်မခါကြပါနာနဲ့မရှိတဲ့ဘာကမဲတော်ထံတင်ပြပြီးအကျိုးကြောင့်လျှောက်ထားတော့မင်းသားတွေအလိုရှိသလောက်နေပါစေခွင့်ပြုလိုက်ပါရစေ။နာနဲ့မိုးလင်းသွားပြီ။မိုးလင်းတဲ့အချိန်ခါကျတော့လေနန်းတော်ပြန်ဖို့ရအဲ့အတွက်တင်ပြလျှောက်ထားကြပါလေ။အဲ့အချိန်ခါမှာတို့ဟာမင်းသားတွေမဟုတ်တော့ဘူး။ပြည့်စည်ကဗောဓိဉာဏ်ကိုရရှိနေတဲ့ပြည့်စည်ကဗုဒ္ဓအလောင်းလျာသူတော်ကောင်းတွေဖြစ်ကြတဲ့အကြောင်းပြန်ပြီးတင်ပြကြတယ်။ဩပြည့်စည်ကဗုဒ္ဓဆိုတာအရှင်မင်းသားတို့လိုပုဂ္ဂိုလ်မျိုးတွေမဟုတ်ပါဘူး။တပိတ်ပရိခရဆင်မြန်းပြီးတော့ယဟန်အတွင်ဖြစ်ကြည့်ရှိနေတဲ့သူတော်ကောင်းတွေသာဖြစ်ကြတယ်အကြောင်းပြန်ပြီးလျှောက်ထားကြတယ်အဲ့ဒီအချိန်ခါမှာလက်ရလက်တော်စံတတ်မိကောင်းကိုသုံးသပ်လိုက်ကြတာလူအတွင်အလုံးကွယ်ပြောက်ပြီးတော့ပရိက္ခရာရှင်ပါဆင်းမြန်းထားပြီးတဲ့ဝါ60ရာပြည့်မတိကြီးတို့ကဲ့သို့တင့်တယ်စံပယ်စွာဖြင့်အလုံးပြည့်စေကဗုဒ္ဓအရှင်ကြီးဖြစ်သွားကြပါတယ်နော်အဲ့ဒီအချိန်ခါမှာကောင်းကင်ကိုဇာပင်ကြီးခင်းဖြစ်ပြန်ကြွပြီးတော့ရှင်မွန်တန်ကြွသွားကြပြီကြွသွားတော့ဘာဖြစ်တယ်ဒီပိုင်းကြီးပြောချင်တာပါနော်ဘုမ္မလောထေရီမအလောင်းနေရာဖြစ်တဲ့ဒီဘုရုမဝရီမိဖုရားကြီးကသားတွေကိုတွေ့တာမေမောတဲ့စိတ်ဓာတ်သားကိုချစ်မြတ်နိုးတဲ့စိတ်ဓာတ်ဖြစ်ဒီကံတွေကိုထူထောင်ခဲ့တဲ့အတွက်ဒီသားတွေနဲ့ခွဲရတဲ့အချင်းခံမှာစိတ်ထဲဘယ်လိုဖြစ်သွားလဲစဉ်းစားကြည့်ရနော်ခွဲနိုင်သလားမခွဲနိုင်ဘူးမခွဲနိုင်ဘူးဘာဖြစ်လို့လဲသားကိုတွေ့တာမေမောတဲ့စိတ်ဓာတ်ဖြစ်ဒီကံကိုထူထောင်ခဲ့တဲ့အတွက်သားတွေအပေါ်မှာအမတန်ချစ်မြတ်နိုးတဲ့အမတန်တွေ့တာတဲ့အမတန်ချစ်မြတ်နိုးနေတဲ့ဒီသားတွေဒီသားရဏာရင်းနဲ့ခွဲရတဲ့အချင်းခံမှာစိတ်ထဲမှာမချိမဆန့်ဖြစ်သွားပြီ။အကယ်၍များပေါ့။ငါ့ရဲ့သားတွေဟာပြည့်စုံကဗောဓိဉာဏ်ကိုရရှိနေတဲ့သူတော်ကောင်းတွေဖြစ်ကြတယ်ဆိုပြီးဝန်တတ်တတ်မယ်ဆိုရင်ဒီနေရာမှာကုသိုလ်တရားတွေများစွာတိုးပွားပြီးမလာနိုင်ဘူးလား။လာနိုင်တယ်။ဒါပေမဲ့လို့အဲ့ဒီလိုဝန်တတ်တဲ့စိတ်ထားဖြစ်သလား။မဖြစ်ဘူး။ဘာဖြစ်လို့လဲ။သားပေါ်မှာတွေ့တဲ့မေမောနေတဲ့လောဘတတ်တွေခြံရံပြီးတော့ကံတွေကိုထူထောင်ခဲ့မိတယ်။ဒါကြောင့်လောဘတဏ်ချင်ရင်ပြီးကံတစ်ခုကိုထူထောင်ခြင်းသည်မိမိအတွက်ကောင်းမကောင်းတော့တကယ်ကြီးတွေဒီမကြီးတွေစဉ်းစားဖို့မလိုဘူးလား။ဒါပြီးနဲ့ခက်တော့ခက်။ဘာခက်တာ။ဟမ်။ခက်တယ်ဆိုတာကကောင်းမှုကုသိုလ်တစ်ခုပြုပြီးဆိုရင်တော့အင်းရှင်မလည်းရှိသေးခြင်းနဲ့အင်းရှင်ယောက်ျားလည်းရှိသေးခြင်းနဲ့ဗားရီသမီးတွေလည်းစုံစုံလင်းလင်းရှိခြင်းကြတယ်။ဒီထဲမှာအကင်မြတ်အစ်စ်တွေပါမယ်ဆိုရင်မိတွေမြစ်တွေလည်းအကုန်လုံးစုံစုံလင်းလင်းရှိကြရတယ်။တယောက်ယောက်ချွတ်တယ်နေမယ်ဆိုရင်ဒီကောင်းမှုပြုတ်ခြင်းနဲ့ဆန်တတ်တယ်ရှိသလား။မရှိဘူး။ဘုန်းကြီးစောင်းပြောတာမဟုတ်ပါဘူးနော်။ဟိုပသိင်္ဂတကကြီးစောင်းပြောတယ်လို့တော့မထင်နဲ့နော်။ဘာဖြစ်လို့ဒီလိုစုံစုံညီညီနဲ့ကောင်းမှုကုသိုလ်ပြုတ်ခြင်းရတာလဲ။ဘယ်လိုအဖြစ်ပေးကြမလဲ။နားလည်ကြပါလေ။နားလည်တယ်မဟုတ်လားပြည့်တတ်တယ်။ဟမ်။နားလည်ပါလေ။နောက်ထပ်လည်းစုံစုံညီညီလေးနဲ့ပြန်ပြီးတွဲဆောင်ခြင်းနဲ့စိတ်ထားလေးတွေမရှိကြဘူးလားရှိနေကြတယ်။အဲ့ဒီစိတ်ထားနဲ့ကံထူထောင်လိုက်တဲ့အခါဒီကံကအကျိုးပေးတဲ့ဘဝရောက်ရင်ခွင့်နိုင်ပါဦးမလား။မခွင့်နိုင်ဘူး။ဘူးလည်းမခွင့်နိုင်ဘူး။နောင်လည်းမခွင့်နိုင်ဘူး။ဘဝစဉ်တိုင်းလည်းမခွင့်နိုင်ကြဘူးဆိုရင်ဒီအနတ္တရေဒုက္ခပိကြီးမှလွတ်မြောက်ကြပါတော့မလား။မလွတ်မြောက်ဘူး။ဒါကြောင့်ကံကိုထူထောင်ခြင်းအချင်းခံမှာလောဘတက်တေကသိဆံရံပြီးတော့ကံတခုထူထောင်ခဲ့မိမယ်ဆိုရင်တွေ့တယ်မေမောတဲ့စိတ်ဓာတ်ကြီးဆံရံပြီးတော့ကံတခုထူထောင်ခဲ့မယ်ဆိုရင်ဒီကံကအကျိုးပေးတဲ့ဘဝမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတတ်တယ်တွေ့တယ်မေမောတဲ့စိတ်ဓာတ်ကြီးအကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရတတ်တယ်ဟမ်ဘုန်းကြီးခဏခဏပြောခဲ့ဘူးတဲ့သတိကတတိအလောင်းကြည့်ပေါ့ဟမ်ဂျန်တချောင်းလှူတာပဲအကိုကလည်းဂျန်တချောင်းလှူတာပဲအလူရှင်ကြီးအလူခံပုဂ္ဂိုလ်ကြီးကြည့်လိုက်တော့တပိစိကဗုဒ္ဓအရှင်မြတ်ကြီးပဲဒါပေမဲ့ညီလုံးတဲ့ပုဂ္ဂိုလ်ကလူနာနိဗ္ဗာန်သုံးတန်သောချမ်းသာကိုဆုတောင်းတယ်အကိုလုံးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ချမ်းသာတစ်ခုပဲဆုတောင်းတယ်ဒီကံကအကျိုးပေးတဲ့ဘဝမှာတစ်ထေသားနှစ်ယောက်လုံးလာဖြစ်တာပဲ
ဘာကွာချမ်းသွားလဲဆိုတော့နိဗ္ဗာန်ချမ်းသာတစ်ခုကိုဆုတောင်းနေတဲ့အကုန်လုံးသူကအမတန်ကြီးကျယ်နေတဲ့စိတ်ချမ်းသာတွေကိုစွန့်လွတ်နိုင်တဲ့စွမ်းအားတွေပေါ်လာတဲ့ဘယ်ခါမှလဲဝိပဿနာမြတ်စွာဘုရားလောကပွင့်ထွက်လာပြီဆိုတဲ့အချိန်ကမှစိတ်တွေအကုန်စွန့်သွားနိုင်တယ်ညီလို့သူအကုန်လုံးစွန့်ပြီးတော့သာသနာပန်ဝင်ရောက်ပြီးရှင်ရန်ပြုတဲ့ယဟန္တာဖြစ်သွားတယ်ညီလို့တဲ့ဇောတိကတထေအလောင်းကတော့သူကလူနဲ့နိဗ္ဗာန်သုတ္တန်တော်ချမ်းသာကိုဆုတောင်းထားတဲ့အတွက်ဒီစိတ်ချမ်းသာကြီးနဲ့တွေ့တဲ့အခါခွဲနိုင်တဲ့စွမ်းအားရှိလားမရှိဘူးမခွဲနိုင်တဲ့အတွက်90တကဘာကြီးဆက်ကြော်ခဲ့ရတယ်ဒီကဘာဒီကဘာမှာတရားတူသိခြင်းပြည့်စည်သွားတဲ့အယူတွေကိုစုပုံလိုက်မယ်ဆိုရင်ဝေပုံလတောင်လောက်သို့မဟုတ်တူဇနာလောက်မြင့်နေတောင်ကြီးတောင်ဖြစ်နေတယ်လို့ဆိုတယ်။ဒီအယူတွေကလည်းမဆွေးမြင့်မပြည့်စည်ခဲ့ဘူးဆိုရင်ပေါ့နော်။ဒီကဘာမှာတောင်လိုပုံပြီးတော့သိခဲ့ရတဲ့ဘဝတွေသိများတယ်။90တဲ့ကဘာဆိုတော့တောင်အလုံးပေါင်း90တလုံးတော့သိခြင်းပြည့်စည်တဲ့ဘဝတွေရှိခဲ့တယ်။ဒီတော့အဲ့ဒီတောင်အလုံးပေါင်း90တလုံးတော့ဒီချင်းပြည့်စည်ရတဲ့ဘဝတွေကိုတွေ့တယ်မမောတာနဲ့မတူဘူးလားတူနေတယ်ထက်ကြောင့်ကံထူတော်တဲ့အချိန်ကမှစိတ်ဓာတ်ကလေးတွေပြုပြင်ပြောင်းလဲတတ်ဖို့တော့လိုအပ်ပါတယ်နော်နောက်တစ်ခုဒီဥပ္ပလောထေရီမအလုံးပြန်ကြည့်လိုက်တဲ့အချိန်ကသူကလောဘတက်ချိန်ရပြီးကံထူတော်ခဲ့တာတော့မှန်တယ်ဒါပေမဲ့တစ်ဖက်ကအရှင်ဘိသိကဗုဒ္ဓအပေါ်မှာမေတ္တာဓာတ်တွေကလည်းကင်းဝါခဲ့တယ်ကံကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ကမ္မတက္ကရာသမတိတိညာအစရှိတဲ့ဉာဏ်ဒီကလည်းပြတ်ထမ်းပြီးတော့ဒီတဏ္ဍတက္ကုသူကပြုစုပြုထောင်ခဲ့တာဖြစ်တယ်။မင်းတဲ့တည်းချံရံပြီးတော့ကံတက္ကုထောင်ခဲ့တဲ့အတွက်အဲ့ဒီဘုရုမဘာဝရီညီပြဖြစ်တဲ့ဘောမှာသူကမင်းတဲ့တည်းကြီးမားတဲ့သူတော်ကောင်းတူဖြစ်အပြန်ပါလေ။ဘယ်လိုမင်းတဲ့တည်းကြီးလဲ။ဒီသံဃာရမွေးဖွားတာတေတုံးကြီးမွေးဖွားတယ်ဆိုပြီးတော့မိဖုရားတွေကလီစေကြတယ်ဒီအမှုရွေးကြီးနောက်ပြန်ပေါ်ပြီးဆိုကြပါလို့နော်အမှုရွေးကြီးပြန်ပေါ်လိုက်တဲ့အချိန်ကကြတော့ရှင်မင်းလောက်တဲ့ပုဂ္ဂိုလ်ကဘာပြောလဲဒီမိဖုရား900ဂုံးတိုက်တဲ့မိဖုရား900ကိုဘုရုမဘာဝီမိဖုရားရဲ့ကျွန်းအဖြစ်နဲ့အကုန်လုံးလွတ်အပ်လိုက်တယ်အဲဒီအချိန်ကမှဘုရုမဘာဝီမိဖုရားကြီးကကဲသူ့ကိုကျွန်းဖြစ်စေဆိုရင်ဒီမိဖုရားတွေဘုရုမဘာဝီမိဖုရားရဲ့ကျွန်းဖြစ်တဲ့အကြောင်းတန်းကြီးကိုစီလဲစေရမယ်ဆိုပြီးတောက်ဆုံလိုက်တယ်စီလဲပေးလိုက်ပါတယ်ကျွန်းဖြစ်ပြီကျွန်းဖြစ်သွားတဲ့အချိန်ကကြတော့မိဖုရားကြီးကဘာလုပ်ကလဲရှင်မင်းကြီးဒီကျွတ်မတွေကိုကျွန်မကိုမိဖုရားကြီးပိုင်ပြီပိုင်လိုက်တဲ့အချိန်ကမှဒီကျွတ်မတွေကိုလွန်ကျင်းချမ်းသာခွင့်ပေးနေတဲ့အမိတ်အာဏာကျွန်တော်မှရှိပါရဲ့လားမိကြီးရှိပါရဲ့ရှိတယ်ဆိုတော့ချက်ချင်းအလုံးပဲလွန်ကျင်းချမ်းသာခွင့်ပြုလိုက်ပါတယ်ကျွတ်ဖြစ်မှလွန်ကျင်းချမ်းသာခွင့်ပြုတယ်လွန်ကျင်းချမ်းသာခွင့်ပြုကြောင်းကိုလည်းတိုင်းပြီးစီလင်စီတယ်ဒီလိုဆိုရင်ဒီမိဖုရား900တို့အပေါ်၌သူမေတ္တာတတ်ရှိသလားမေတ္တာတက်ပြီးပြည့်နေသလားလို့မေးရင်ဘယ်လိုပြောမလဲမေတ္တာတက်ပြီးရှိဘာဖြစ်လို့လဲအတိတ်ကကံထူထောင်စဉ်အချိန်ခါမှာဒီကံကိုမေတ္တာတက်ပြီးကရစ်ပတ်နှောင်ဖွဲ့ထားတယ်ရစ်ပတ်နှောင်ဖွဲ့ထားတဲ့အတွက်ဒီမေတ္တာတက်ပြီးရစ်ပတ်နှောင်ဖွဲ့ပြီးကံတစ်ခုထူထောင်ခဲ့ပြီးတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘုရားမှာမိမိကိုမလုံမုန်းတာလို့ဂုံးတိုက်နေတဲ့ဒီမိမရည်အပေါ်မှာမေတ္တာပြင်ပြတဲ့စိတ်ထားရှိသလားမရှိဘူးဒေါသနဲ့ရှင်နေတဲ့စိတ်ထားတွေရှိသလားမရှိဘူးဒီကောင်မတွေငါကြုံဖြစ်ပြီးငါခိုင်းကြည့်လိုက်တယ်ဒီစိတ်ထားမျိုးရှိလားမရှိဘူးခုကိုကြုံမဟုတ်တဲ့ပုံစံတောင်မှအမလီခိုင်းလိုက်တာတချို့ရဲရဲဆက်ဆက်မဟုတ်ဘူးလားဟမ်အဲဘလို့မဟုတ်တယ်လို့မပြောဘူးနော်ကဲကိုကြုံမဟုတ်တဲ့ပုံစံတောင်မှတူးနဲ့တူခိတ္တခဏကြုံရဆုံးရတာဘုန်းကြီးဒီချိန်တုန်းကတော့ကပ္ပိယရီနဲ့ကြုံမှုတော့သူတို့ကပ္ပိယရီကဘာပြောလဲကမ္ဘိယအဟောင်းကကမ္ဘိယအတိတ်ပုံမှာနိုင်နေဟုတ်တယ်လားမဟုတ်ဘူးလားဟမ်သူကကမ္ဘိယအတိတ်ရောက်လာပြီဆိုရင်ကမ္ဘိယအဟောင်းကအမတ္တဩဇာအာဏာပြီးဘာလုပ်လိုက်ညာလုပ်လိုက်ဟောသူကဒီလိုခိုင်းတာဟုတ်တယ်မဟုတ်လားအဲ့ဒါမေတ္တာတက်ရှိလို့လားမရှိလို့လားမရှိကြဘူးခုဒီမှာဘုရုမဘုရင်မိဖုရားကြီးကအဲ့ဒီစိတ်ထားရှိလားမရှိဘူးဘာဖြစ်လို့သူကဒီစိတ်ထားမရှိရလဲအတိတ်ကကံထူထောင်စဉ်အချိန်ခါမှာမေတ္တာတက်တယ်ဆင်းရဲပြီးတော့ကံကိုထွန်းခဲ့တယ်ထွန်းခဲ့တဲ့အတွက်ဘုသူကမှမုန်းတဲ့စိတ်ထားမရှိဘူးဘုသူကမှအပြစ်မြင်တဲ့စိတ်ထားလည်းမရှိဘူးမကောင်းမှုလည်းကောင်းလားကောင်းတယ်ကုသိုလ်တရားတွေတိုးပွားသွားတယ်ဘယ်လိုတိုးပွားလဲမိမိရရှိတဲ့ဒီသံဃာရမှာမဟာဘုရုမမင်းသားတခုကိုယ်တိုင်မိမိကိုယ်တိုင်မွေးကြွေးတယ်ကျန်နေတဲ့သန်40 499ခုရောက်ကိုအဲ့ဒီမိဖုရား900လက်ထက်အကုန်လုံးအနှင်းလိုက်တယ်ကဲသားဖြစ်နေမွေးပြီတော့လွတ်ပြေးလိုက်တယ်လွတ်ပြေးလိုက်တဲ့အချိန်ကကျတော့ဒီမင်းသားကြီးရဲ့ဘုန်းကရှိပါတယ်နော်တကယ်တမ်းသာယရဏအဖြစ်နဲ့အခုလိုသင်ဖက်ပြီးမွေးမြွာတဲ့အချိန်ကကြတော့ဒီသာယရဏတွေက
ပစ္စည်းကဘောဓိဉာဏ်ကိုရရှိမဲ့ဘုံကံပါရမီရည်ကျက်နေတဲ့သာရဏတွေဖြစ်ခြင်းကြောင့်ဒီသားလေးတွေမြင်ရတဲ့အချိန်ခါမှာရက်ဆက်နိုင်တဲ့စိတ်ထားကိုရှိသေးလားမရှိတော့ပြန်ဘူးသူတို့ရဲ့ကံပဲနော်အဲ့ဒါကြောင့်မိဖုရားတွေကဒီသားရဏတွေအလုံးမွေးပြီးတဲ့အတွက်ဒီသားရဏ900နဲ့ပြည်လဲသွားတယ်အလုံးကြီးပြင်းသွားကြတယ်နောက်တစ်ခုအမောဟဓာတ်ဒီလိုအတ္တဓာတ်မေတ္တာဓာတ်တွေဆံရမိကံတစ်ခုကိုထူထောင်နိုင်တဲ့အတွက်သူ့မှာအတ္တဓာတ်ဓာတ်ဒေါသမကြီးတဲ့ပုဂ္ဂိုလ်လာပြီးတော့ဖြစ်ရအကယ်၍သာဒီအချိန်ခါမှာဒီပွဲမှာဒေါသကြီးမယ်ဆိုရင်ဒီမိဖုရားတွေကိုသူလက်ဆန်းခြေလိုက်မယ်ဆိုလို့ရှိရင်တော့တန်တန်ကြီးနောက်ထပ်ချက်ပြီးရှေ့မသွားနိုင်ဘူးလားရှေ့သွားမယ်ကောင်းသလားမကောင်းဘူးအခုအမောဟဓာတ်မေတ္တာဓာတ်တွေနဲ့အတ္တဓာတ်ဓာတ်မေတ္တာဓာတ်တွေဆံရံထားတော့ကောင်းပြီဒါပြည့်နေအဲ့ဒီအတ္တဓာတ်ဓာတ်မှာသူကအမောဟခေါ်တဲ့အသိလိမ္မာဉာဏ်ပညာတွေကလည်းပူးတွဲပြီးတော့ဆံရံထားပါတယ်အကယ်၍သာအသိဉာဏ်မရှိတဲ့အမျိုးသမီးတဦးဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီအမျိုးသမီးတွေဒီကျွန်းမိမိကျွန်းအဖြစ်နဲ့ရရှိလိုက်တဲ့ဒီအမျိုးသမီးတွေကိုကျွန်းအဖြစ်မှလုံချင်းချမ်းသာခွင့်ပေးခြင်းဆိုတဲ့ဒီအသိလိမ္မာဉာဏ်ပညာလေးတွေတောင်ပေါ်ပါမလားမပေါ်နိုင်ဘူးနော်ဒါကြောင့်ကံထူထောင်ခြင်းအချင်းခါမှတိတ်အရေးကြီးပါတယ်အတိတ်ကကံတွေထူထောင်ခဲ့တဲ့အတွက်ဒီကံတွေကဘုရားမှာလာပြီးတော့ပကြီးကားတစ်ချက်ကိုရုံလုံးပေါ်သလိုဖော်ပြနေတယ်ဆိုရင်ဒီဘဝမှာလည်းသန္တရာခိမဆုံးကြသေးတဲ့ပုဂ္ဂိုလ်တွေအတွက်ဒီဘဝပြုစုပြည့်ထောင်နေတာလဲနောက်အနာဂတ်အတွက်ပကြီးကားတွေยิ้มสนิทได้ล่ะဖြစ်တယ်ဒီကံนี่ก็တစ်ချိန်อนาคตมายုံลงปอกออกพอไปเหมือนกันนี่ဖြစ်နေပါတယ်အဲ့တော့အတိတ်ကအတ္တတမ္မာပဏိတိစက်ဒီเนี่ยပြည့်စုံခဲ့တဲ့အဲ့အတွက်ဒီဘဝမှာအချက်ကြက်ကြက်ဒီအတ္တတမ္မာပဏိတိစက်ကလင်ပတ်ပြည့်တဲ့အဲ့အတွက်အရှင်တည်းမြင့်တဲ့ဘဝတွေရရှိတယ်ဒီလိုဆိုရင်နောက်ထပ်လည်းသန္တာခီးဆိုတာရှိခဲ့လို့အရှင်တည်းမြင့်တဲ့ဘဝတစ်ခုကိုလွန်လန်းတောင်းတခဲ့တယ်ဆိုရင်ဒီဘဝမှာလည်းအတ္တတမ္မာပဏိတိစက်တည်းနဲ့အချက်ကြကြပြည့်စုံအောင်ကြည်ညာကြွယ်ကိုပွားများအထောက်ဖို့မလိုဘူးလားလိုနေတယ်သို့တော့နိဗ္ဗာန်ကိုလိုချင်တဲ့တပည့်တော်တွေကနောက်ထပ်ဘဝဆိုတာဘယ်တော့မှမလိုချင်ပါဘူးဆိုလို့ရှိရင်ကအတ္တတမ္မာပဏိတိစက်နဲ့မပြည့်စုံပါဘူးလားပြည့်စုံပါမယ်ဒီဘဝမှာပဲနိဗ္ဗာန်ကိုအပြတ်ရှင်းနေပါတယ်ဆိုရင်သူပုဂ္ဂိုလ်တွေဘာလုပ်ရမလဲကာယကံစင်ကြဲမှုရှိအောင်စေကြောသုတ်တင်ရမယ်ဝစီကံစင်ကြဲမှုရှိအောင်စင်ကြောတုတ်တင်ရမယ်မနောကံစင်ကြဲမှုရှိအောင်စင်ကြောတုတ်တင်ရမယ်ဒါအရေးအကြီးဆုံးလုပ်ငန်းရက်တွေပါနော်တခြားတခြားလုပ်ငန်းရက်တွေကသက်အရေးကြီးသလားမကြီးပါဘူးဘာဖြစ်လို့လဲမိမိတို့ပြုစုပြောင်းနေတဲ့ကံတွေကမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်ပါတယ်တခြားတခြားပုဂ္ဂိုလ်ရဲ့ကိုယ်ပိုင်ဥစ္စာဟုတ်သလားမဟုတ်ဘူးတခြားတခြားပုဂ္ဂိုလ်တွေပြုစုပြောင်းနေတဲ့ကံတွေဟာလည်းမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဟုတ်သလားမဟုတ်ဘူးဘဝတစ်ပတ်ပြောင်းသွားပြီဆိုလို့ရှိရင်မိမိတို့မြို့စုမြို့ထောင်ထားတဲ့ဤကံတွေကိုသာလေမိမိတို့ကကိုယ်ပိုင်ဥစ္စာအဖြစ်နဲ့သိမ့်ပဲ့ပြီးဘဝတစ်ခုပြောင်းရမှာဖြစ်ပါတယ်နော်ဒါကြောင့်ခုလိုအသိအညာအသိအလိမ္မာဉာဏ်ပညာရှိတဲ့ဘဝတစ်ခုကိုရထားတဲ့အချိန်ခါမှာမိမိတို့ရဲ့ဘဝမိမိတို့ရဲ့စိတ်ဓာတ်မိမိတို့ရဲ့ကာယကံမိမိတို့ရဲ့ဝစီကံမိမိတို့ရဲ့မနောကံလေးတွေကိုပြုပြင်ပြောင်းလဲပြစ်တတ်ဖို့မလိုဘူးလားလိုနေတယ်ဒီလောဘဟာအမတန်ဆိုးပါတယ်ဆိုရဲဆိုရကဒီလောဘကိုအကြောင်းပြုပြီးတော့ခရယဒုစရိုက်ဒီလည်းလွန်ကျူးတာရှိတယ်။ဒီလူလောဘကိုအကြောင်းပြုပြီးတော့ဝစီဒုစရိုက်တွေလွန်ကျူးနေတာလည်းမရှိဘူးလား။ရှိကြတယ်။လောဘကိုအခြေခံပြီးတော့တွေ့တံမေမောမှုတွေပေါ့လေ။ဒီတွေ့တံမေမောမှုတွေကိုအခြေခံပြီးတော့မှုသားတွေပြောကြတယ်။ဒီတွေ့တံမေမောမှုကိုအခြေခံပြီးတော့ဂုံးတိုက်စကားတွေပြောကြတယ်။ဒီတွေ့တံမေမောမှုတွေကိုအခြေခံပြီးတော့ဉာဏ်နဲ့တဲ့စကားတွေပြောကြတယ်။ဒီတွေ့တံမေမောမှုတွေကိုအခြေခံပြီးတော့ပင်ဖြစ်တဲ့စကားတွေပြောကြတယ်။ဝစီကံစင်ကြဲမှုရှိသလားမရှိဘူးဒီလောဘကဒီကံကံစင်ကြဲမှုမရှိအောင်ဝစီကံစင်ကြဲမှုမရှိအောင်မနောကံစင်ကြဲမှုမရှိအောင်လဲတွန့်ပို့နှိမ်တဲ့စွမ်းအားရှိပါလားလောဘရင်ဒီလိုစွမ်းအားရှိသလားဆိုတော့မဟုတ်ဘူးဒေါသရဲ့လို့ဖြစ်လာပြီဆိုရင်လဲကံကံစင်ကြဲမှုမရှိဘူးဒီဒေါသကကံကံစင်ကြဲမှုမရှိအောင်ဝစီကံစင်ကြဲမှုမရှိအောင်မနောကံစင်ကြဲမှုမရှိအောင်တွန့်ပို့ဒေါသရဲ့လို့ဖြစ်လာပြီဆိုရင်ပြောသင့်တယ်မပြောသင့်တယ်မချင်းချဘူးပြောကျင်တာဘက်ကနေပြောထည့်လိုက်တာပဲတပည့်သားပုဂ္ဂိုလ်တွေခံနိုင်တယ်မခံနိုင်တယ်ဆိုတာစဉ်းစားသေးလားမစဉ်းစားတော့ဘူးတပည့်သားပုဂ္ဂိုလ်တွေကိုယ်စီရခြင်းစိတ်စီရခြင်းဖြစ်မလားမဖြစ်ဘူးလားလဲမစဉ်းစားဘူးမိမိကိုယ်စီရခြင်းစိတ်စီရခြင်းဖြစ်မလားဆိုတာလဲမစဉ်းစားဘူးမိမိသူတစ်ပါးနှစ်ဦးသားလုံးကိုယ်စီရခြင်းစိတ်စီရခြင်းဖြစ်မလားဆိုတာလဲမစင်စားဘူးအဲ့ဒီလိုမစင်စားဘဲနဲ့ကံညေကိုထူထောင်လိုက်တော့ဘာဖြစ်တယ်လဲအရှင်သူဏိတမထေရလို့မစင်စားတဲ့ပုဂ္ဂိုလ်တွေထူထောင်ထားတဲ့ကံရှိတဲ့
တတ္တဝါတွေသွားရတဲ့လမ်းကိုမလိုက်ရဘူးလားလဲရလိမ့်မယ်တတိရှိဖို့သိကောင်းတယ်နော်ဒါကနံပါတ်၄ပုဂ္ဂိုလ်ပဲကဲနောက်နံပါတ်၄ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တို့ကဂိုင်းကြီးကိုထူထောင်လိုက်ပြီထူထောင်တဲ့အချိန်ခါမှာသူကလောဘသိအားကောင်းတယ်လောဘကလည်းဒီကံထူထောင်စဉ်အချိန်ခါမှာသိအားကောင်းတယ်အလောဘကတော့အားနေနေတယ်နောက်တစ်ခုအတ္တတမေတ္တာတက်ကတော့အဲကံထူထောင်စဉ်အချိန်ခါမှာလောဘကလည်းအာကောင်းတယ်နောက်တစ်ခုဒေါသကလည်းသိအာကောင်းတယ်လောဘကလည်းသိကြည့်တယ်ဒေါသတွေကလည်းသိကြည့်တယ်အလုပ်တစ်ခုလုပ်ပြီးဆိုလို့ရှိရင်စိတ်ကြီးကြီးပြူပြူနဲ့ပဲတော့မှမလုပ်ချင်ဘူးဒေါသတည်းကြီးနဲ့စိတ်ပါလက်ပါစိတ်မှန်ပါနဲ့အလုပ်တစ်ခုလုပ်တတ်တယ်လောဘကလည်းကြီးလိုက်တော့မှမပြောနဲ့ဟုတ်တယ်မလားဒီတော့လောဘဒေါသတွေခြံရံပြီးတော့ကံတခုထူထောင်ပြီးဒါပေမဲ့သူ့မှာအတိလိမ္မာဉာဏ်ပညာတော့ရှိတယ်တလို့ရှိတယ်တစ်ဖက်ကလောဘကြီးတာမှန်တယ်ဒေါသကြီးတာလည်းမှန်တယ်ဒါပေမဲ့သူမသိဘူးလားသိတတ်ပါတယ်သိရင်တည်းတည်းတည်းလောဘကြီးတာသိရင်တည်းတည်းတည်းဒေါသရှိနေတယ်ဘယ်နဲ့တော့ယောဂီတွေဟုတ်သလားမဟုတ်ဘူးလားဟမ်ဒီလက်ရှင်တွေဟုတ်သလားမဟုတ်ဘူးလားဟမ်သိရတဲ့နဲ့တက်တဲ့လောဘကြီးတယ်သိရတဲ့နဲ့တက်တဲ့ဒေါသကြီးနေတဲ့ပုဂ္ဂိုလ်တွေလောကမရှိဘူးလားရှိကြတယ်ဒါတတိထားပေါ့နော်ဒါပေမဲ့အဲ့ဒီလိုလောဘဒေါသတွေခြံရံပြီးတော့အမောဟတက်ခြံရံပြီးတော့ကံတခုထူထောင်လိုက်ပြီထူထောင်လိုက်တဲ့အချိန်ကဒီကံကအကျိုးပေးတဲ့ဘဝတခုရပြီရလိမ့်တဲ့အချိန်ခါမှာဘာဖြစ်တယ်လဲသူတန်တမတည်ရှိနေတဲ့အလောဘတရားကသူကံထူထောင်စဉ်အချိန်ခါကလောဘတွေအကောင်းကြတဲ့အတွက်အလောဘကလောဘကိုအနံ့ယူဖို့ရန်လေမစွန့်နိုင်ဘူး။တခြင်းကကံထူထောင်စဉ်အချိန်ကမှဒေါသတက်တွေကသိအကောင့်ကြတဲ့အတွက်သူရဲ့အဒေါသတက်ကဒီဒေါသကိုအနံ့ယူဖို့ရန်အတွက်လည်းမစွန့်နိုင်ဖြစ်နေတယ်။လောဘတွေခြံရံပြီးကံတခုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒေါသတက်တွေလည်းခြံရံပြီးကံတခုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဒေါသသိကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။နည်းနည်းလေးမှသုသွားပြီးတော့မပြောနဲ့။ပြောလိုက်တဲ့နဲ့တခါတည်းပုပ်ပတ်ကိုညံသွားတာပဲနည်းနည်းမှအပြောမခံဘူးနည်းနည်းမှလည်းအထိမခံဘူးသူမသိလို့လားလို့မေးသိပါတယ်နော်ဒါပေမဲ့ဒီနေရာမှာကတော့တစ်ဖက်ကသူကကံထူထောင်စဉ်အချိန်ခံမှသူကဉာဏ်ပညာတော့ရှိပါတယ်သူဉာဏ်ပညာကတော့အချင်းချင်းဖြစ်နေပါတယ်နော်ဆရာကောင်းသမားကောင်းမိကောင်းဆွေကောင်းမိကောင်းဖာကောင်းတို့ဆွဆုံပါတယ်အတန်ကံကံအကျိုးကိုတက်ပြီးနားလည်နေတယ်သူများအပြောနဲ့လွမ်းနေရတယ်ကာမတက္ကရာသမာဓိတိဉာဏ်တော့အနည်းဆုံးရှိမယ်ဒီတဲ့အစင်းမြင့်တဲ့ရုပ်တွေသိတယ်နာမ်တွေသိတယ်ဒီတဲ့အစင်းမြင့်တဲ့အကြောင်းတရားတွေသိတယ်အကျိုးတရားတွေသိတယ်ဒီတဲ့အစင်းမြင့်တဲ့အကြောင်းတရားနေနဲ့ကဒီယုံနံတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေသိတယ်အဲ့ဒီအတိဉာဏ်တွေလည်းအစင်းနဲ့ရှိကောင်းရှိနိုင်ပါလေနော်ဉာဏ်ပညာကတော့သူ့မှာရှိတယ်ဉာဏ်ပညာရှိပေမဲ့လို့ဒီဉာဏ်ပညာကခြံရံပြီးတော့ကံဒီထူကံတစ်ခုကိုထူထောင်ခဲ့မိတယ်အတွက်ဒီကံကအကျိုးပေးတဲ့ဘောမှာဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်တော့ဖြစ်နိုင်တယ်ဒါပေမဲ့လို့တစ်ဖက်ကဉာဏ်ပညာကြီးနေပေမဲ့လို့တစ်ဖက်ကလောဘဒေါသတွေခြံရံပြီးကံတခုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာလောဘဒေါသသိအားကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရပြန်နေနော်အဲဒီပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်မျိုးလဲလို့မေးရင်တော့ဒီမှာတတ္တဗျာမထေဆိုတဲ့မထေကြီးတစ်ပါးထုံးကိုထောက်ပြထားပါတယ်အဲဒီတတ္တအဗျာမထေဆိုတာကတော့ဥစဉ်တို့လည်းအထက်ကရကဖွင့်ထားတာမဟုတ်တော့မသိဘူးအဲဒီမထေကြီးကဉာဏ်ပညာကြီးလိုက်မယ်ဆိုလို့ရှိရင်ဝဇီရူပမဉာဏဝရဇိန်လက်နဲ့မိုးကျွတ်ကဲ့သို့အလွန်ထက်မြင့်တဲ့ဉာဏ်ရှိတယ်။အတိတ်ကဝိပဿနာဉာဏ်ဤအကောင်းကဲ့ပုံရ။ဒါပြင်းနဲ့အဲ့ဒီမထေကြီးရဲ့လောဘလည်းသိကြည့်တယ်တဲ့ဒေါသကလည်းသိကြည့်တယ်ဘသူနည်းများတူနေကြတယ်မပြောတတ်ဘူး။ဟမ်ဒီပြည်သားတွေမှာအဲ့ဒီလိုပုဂ္ဂိုလ်များရှိကြရလားဟမ်ဉာဏ်ကတော့ရှိတယ်လို့ရှိပါတယ်ဒါပြင်းနဲ့လောဘကလည်းသိကြည့်တယ်ဒေါသကလည်းသိကြည့်တယ်တဲ့ဒါဘာဖြစ်လို့လဲအတိတ်ကကံထူထောင်စဉ်အချိန်ခါမှာလောဘဒေါသကြီးပြီးဉာဏ်ကအကောင်းကြတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဉာဏ်ပညာတော့ကြီးမှာပါရဲ့ဒါပေမဲ့လို့လောဘသိအကောင်းတဲ့ပုဂ္ဂိုလ်ဒေါသသိကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်နေဒီလိုဆိုရင်အတိတ်ကတော့ပြီးခဲ့ပြီထားတော့နော်ဒီဘဝမှာမိမိတို့ကအတိတ်လိမ္မာဉာဏ်ပညာရှိတဲ့ဘဝတည်းကိုရရှိပြီအဲဒီလိုရရှိတဲ့ဘဝမှာနောက်ထပ်တန္တရာကြီးဆိုတာမိမိအတွက်ရှိနေအောင်မယ်ဆိုလို့ရှိရင်မိမိကလည်းလောဘကြီးတဲ့ပုဂ္ဂိုလ်လည်းမဖြစ်ရှင်ဘူးဒေါသကြီးတဲ့ပုဂ္ဂိုလ်လည်းမဖြစ်ရှင်ဘူးဆိုရင်ဒီကံကိုထူထောင်စဉ်အချိန်ခါမှာမပါလို့ရမလဲ
လောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်အောင်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဖို့မလိုဘူးလားလိုနေတယ်ကံထူထောင်တဲ့ဆိုတာကအခုဒီမှာတရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာနေ့စဉ်ပါလုပ်နေတာလေကံကြီးထူထောင်နေတာပဲတရားထိုင်နေတာလည်းကံထူထောင်နေတာပဲဝေယဝိဇ္ဇလုပ်နေတာလည်းကံကြီးထူထောင်နေတာပဲလူနေတတ်နေတာလည်းကံကြီးထူထောင်နေတာပဲဒီတော့ကံထူထောင်နေတဲ့အချိန်တွေကသိမြတော့ဒီကံကိုထူထောင်နေတဲ့ရက်တွေအတွက်မှလောဘဖြစ်ဖို့ကောင်းတာမကောင်းဘူးဒေါသဖြစ်ဖို့ကောင်းတာမကောင်းဘူးဖြစ်ခဲ့မယ်ဆိုရင်ဘာဖြစ်မလဲဒီကံကအကျိုးပေးတဲ့ဘဝမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်မယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ကောင်းသလားမကောင်းဘူးဒါတတိရှိတာနော်နောက်တစ်ခုနံပါတ်3ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကကံကိုအထုတ်စဉ်အချိန်အခါမှာသူကလောဘနဲ့သိအကောင်းတယ်မောဟအသိဉာဏ်မှာဉာဏ်ပညာဆိုလို့လည်းဘာမှသိပြီးတော့မရှိဘူးဘာမှနားမလဲဘူးဘူးလုံးနားမထွေးပဲလောဘကလည်းသိကြီးတယ်ဒါပေမဲ့တစ်ဖက်သားအပေါ်မှာမေတ္တာဓာတ်အတ္တဓာတ်တွေကတော့တော်တော်လေးအကောင်းနေနော်အဲဒီလိုပုဂ္ဂိုလ်ကသူကကံတကုထူထောင်လိုက်ပြီထူထောင်လိုက်တဲ့အချိန်ခါမှာဒီကံကအကျိုးပေးတဲ့ဘဝရပြီရလိုက်တဲ့အချိန်ခါမှာမဖြစ်တယ်လောဘတွေအကောင်းပြီးကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာလောဘသိကြီးတယ်အလောဘဓာတ်ကဒီလောဘကိုအနံ့ယူဖို့ရအတွက်မစွမ်းနိုင်ဖြစ်နေတဲ့မောဟတက်တယ်ခြံရံပြီးတော့ကံတခုထူထောင်ခဲ့တဲ့အတွက်အဲ့ဒီဘဝမှာသူကမောဟသိကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘာကိုပဲသူ့ကိုပြောပြောသူလွယ်လွယ်နဲ့နားလည်နိုင်တဲ့ပုဂ္ဂိုလ်မဟုတ်ဘူး။လွယ်လွယ်နဲ့နားလည်နိုင်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာဒီနေ့ပြည့်တဲ့နားလည်တယ်နားလည်လိမ့်မယ်။ခွန်ကြီးတို့ကတော့သူများတွေကိုတရားသင်ပေးနေရတဲ့ဘဝဆိုတော့တော်တော်လေးနားလည်ပါတယ်။မဟုတ်ဘူးဒီဥစ္စာကဒီလိုပါ။သင်ပေးလိုက်တယ်နောက်တစ်ခါလာပြန်ပြီဒီပုံစံအတိုင်းနောက်တစ်ခါလာပြန်ပြီဒီပုံစံအတိုင်းအဲဒီလိုပုဂ္ဂိုလ်မျိုးတွေခွန်ကြီးတော်တော်များများတွေ့ဘူးပါလေဘယ်လိုမှသိလို့မရအောင်သိလို့မရတဲ့အချိန်ကကျတော့ကဲကဲကဲရှောက်ရှောက်ရှောက်ဆိုပြီးသူများရှောက်ရင်သူကမရှောက်ရလဲမကျေနပ်တော့လာပြီးတရားရှောက်သွားတယ်နားထောင်လိုက်တယ်ကဲကဲကဲကြိုးစားကြိုးစားဒီလောက်ပဲပြောလိုက်ရတယ်ဘာဖြစ်လို့လဲသိလို့နားမလဲဘူးဘူးလုံးနားမထွေးဖြစ်နေဘာဖြစ်လို့လဲကံကိုထူထောင်တဲ့အချိန်ခါမှာအတိအလင်းမှာဉာဏ်ပညာရှင်ရှင်တွဲပြီးတော့ကံတစ်ခုကိုမထူထောင်ခဲ့မိဘူးအတိအလင်းမှာဉာဏ်ပညာရှင်တွဲပြီးတော့ကံတစ်ခုမထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဉာဏ်ပညာမရှိတဲ့ပုဂ္ဂိုလ်တို့လက်ဖြစ်ရပြန်နေဒါကြောင့်ကံကြီးကိုတကယ်ကြီးတွေမကြီးတွေအမှတ်တမဲ့ထူထောင်တဲ့လားမထူထောင်နေဘူးနော်အမှတ်တမဲ့ထူထောင်နေတဲ့ကံကြီးလောကမှာတော်တော်များများရှိတယ်နော်တတိရှိတယ်ဘာရင်လို့မဟုတ်ဘူးသူများလှူရင်လှူလိုက်တာပဲသူများကုန်းဝှချဝှချလိုက်တာပဲစိတ်ထဲမှာအသိအလိမ်မှာဉာဏ်ပညာမပါဘဲနဲ့ကံတွေကိုသွတ်ပြီးထူထောင်မိတာတွေရှိတတ်ပါလေနော်ဒါကြောင့်အဲ့ဒီလိုအမှတ်တမဲ့တော့မလုပ်ပါနဲ့ကံတစ်ခုစီကံအရာတည်သွားပြီဆိုရင်ပြန်ပြီးဖြတ်သိမ်းဖို့ဆိုတာကအမှတ်တန်ခက်တယ်ခက်တယ်ဆိုတာကဇာယအတိအကျပြောမယ်ဆိုရင်တော့အရိယာမဲ့တိဟုသောမွေးညံ့နဲ့နှုတ်မှသာလင်ဒီကံတွေပြုတ်သွားနိုင်တယ်အရိယာမဲ့တိဟုသောမွေးညံ့နဲ့မပယ်နှုတ်နိုင်သမျှကလပ်ပတ်လုံးဉာဏ်တော်အဖြစ်ဒီကံတွေသည်နိဗ္ဗာန်မရမရှင်းအခါအခွင့်သိတဲ့ဘဝမှာအကျိုးပေးနိုင်တယ်ဆိုတာရှိနေတယ်။အဲဒီတော့အမှတ်တမဲ့ပြလိုက်တဲ့ကံလေးတစ်ခုကဉာဏ်ပညာမပါဘဲနဲ့အမှတ်တမဲ့ပြလိုက်တာ။အဲဒီလိုပြလိုက်တဲ့ကံလေးတစ်ခုကအကျိုးပေးတဲ့ဘဝတစ်ခုရပြီဆိုရင်ဉာဏ်ပညာထုံတိုင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါပေမဲ့လို့တစ်ဖက်သားရဲ့ဘဝနဲ့မေတ္တာတတ်တယ်ကအမြဲရှိပါတယ်။သူမေတ္တာစေတနာကောင်းတယ်။မေတ္တာစေတနာရှိခဲ့တဲ့အတွက်ကြောင့်ဒီဘုဂ်ကိုရောက်လျာဘုရားမှာစိတ်ဤချမ်းသာခြင်းဆိုတဲ့ဒုက္ခတော့ရရှိနိုင်တယ်။ဘာဖြစ်လို့လဲ။သူတို့ဘာတွေအပေါ်နဲ့မကျေနပ်ချက်သူ့မှာဘာမှမရှိခဲ့ဘူး။ဟောသူကလည်းမကျေနပ်၊ဒီလူလည်းမကျေနပ်။အဲ့ဒီမကျေနပ်တဲ့စိတ်ထားသူ့တဏ္ဍာမှာနည်းနည်းမှမရှိဘူး။မေတ္တာဓာတ်နေတာသူကတစ်ဖက်သားအပေါ်နဲ့ကိန်းဝါခဲ့။အဲ့ဒီလိုတစ်ဖက်သားအပေါ်မှာမေတ္တာဓာတ်နေကိန်းဝါခဲ့။ဒီအတ္တတတ်ကလေးချင်ရံပြီးတော့ဒီကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘုရားမှာစိတ်ချမ်းချမ်းသာသာနဲ့နေရတယ်။မိမိအပေါ်မှာမကျေနပ်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိသလဲ။တယောက်မှမရှိဘူး။မနေ့ကသူနိဒ္ဒပြန်ကြည့်ပေါ့နော်။အရှင်ပြည့်စုံကဗုဒ္ဓအပေါ်၌သူကဘာလုပ်ခဲ့သလဲ။မကျေနပ်တဲ့စိတ်ထားနဲ့ကံနေထူထောင်ခဲ့တယ်။ဒီကံကအကျိုးပေးတဲ့ဘုရားမှာသူ့အပေါ်မှာကျေနပ်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲ။မရှိဘူး။အရှင်မိစေကဗုဒ္ဓကိုသူကမဟုတ်မတရားဆွဆွခဲ့မဟုတ်မတရားဆွဆွခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘက်မှာသူကမဟုတ်မတရားဆွဆွမဲ့ပုံကိုယ်တွေဝမ်းမင်းလဲပြီးမနေဘူးလား
ငါကောင်းကောင်းနေရတဲ့နဲ့ဒီကောင်မကြီးကငါ့ဘောမှာနည်းနည်းမှမကြည့်နိုင်ဘူးဒီလိုကငါ့ဘောမှာအမတန်အိတ်တမစ်စီရများတယ်ငါ့ဘောဒီလိုမလုံမုံတန်းရှိတယ်ဟောတွေ့ခင်ကတော့ဒီလိုမပြောဘူးလားပြောအဲ့ဒါဟုတ်သလားမဟုတ်ဘူးဘယ်သူကြောင့်မိမိကိုဘယ်ဘာကြောင့်ဒီလိုမိမိကိုမဟုတ်မတရားစွတ်စွတ်မဲ့ပုံကိုယ်တွေဝင်ဝင်လည်နေရတယ်အတိတ်ကမိမိကသူတို့ဘာအပေါ်မှာမဟုတ်မတရားစွတ်စွတ်တဲ့ကံဒီကိုထောင်ခဲ့တယ်ဒီကံဒီကအကျိုးပေးတဲ့ဘဝမှာမိမိကိုလည်းမဟုတ်မတရားစွတ်စွတ်မဲ့ပုံကိုယ်တွေဝင်ဝင်မလဲဘူးလားဝင်ဝင်လဲနေတယ်ဒါတတိရှိဖို့သိကောင်းတယ်နော်ခုလည်းဒီတိုင်းပဲအတောတတခြံရံပြီးတော့ကံတကုထောင်ခဲ့မိတဲ့အတွက်မိမိအပေါ်မှာတခြင်းကဘသူကမှကိုကမကျင်တဲ့စိတ်ဓာတ်မရှိကြဘူးကျင်တဲ့စိတ်ဓာတ်နဲ့ကံကဖြူးဖြူးစင်စင်လေးပဲထူတော်နေအဲ့ဒီကံကအကျိုးပေးတဲ့ဘဝမှာမိမိအပေါ်မှာမကျင်တဲ့ပုဂ္ဂိုလ်ရဲ့လို့ရှာမရတဲ့မတွေ့တဲ့အတွက်မိမိဟာစိတ်ချမ်းသာတာနဲ့မနေရဘူးလားနေရတယ်ဒုက္ခတိလကချမ်းသာတဲ့စိတ်ထားလေးနဲ့ဘဝတကူမှာနေရဘာဖြစ်လို့လဲမိမိအပေါ်မှာမကျင်တဲ့ပုဂ္ဂိုလ်ရဲ့လို့ဘယ်လိုမှမရှိဘူးအားလုံးကကျင်နေကြအလုံးကကျင့်နေတာကဘာဖြစ်လို့လဲလို့ပြန်ပြီးစမ်းသပ်ကြည့်လိုက်တော့မိမိကတခြင်းကံထူထောင်ခဲ့ခြင်းအခြင်းကံကအလုံးအပေါ်နဲ့ကျင့်တဲ့စိတ်ထားမေတ္တာနဲ့ရှင်တဲ့စိတ်ထားဖြင့်ဒီကံကိုထူထောင်ခဲ့မိတယ်နော်ဘယ်နဲ့တော့ကောင်းမလားမကောင်းဘူးလားဒီလက်ရှိနေပြောကြစမ်းပါဦးကောင်းမလားမကောင်းဘူးလားကောင်းတယ်တော့ကောင်းတယ်ကောင်းတယ်တော့ကောင်းတယ်ဆိုတာကဘာပြောတာလဲကျင့်တဲ့စိတ်ထားဖြင့်ကံထူထောင်ခြင်းဒီကောင်းတယ်ဒါပြောတယ်နော်လောဘဓာတ်ချင်ရင်ပြီးကံကိုထူထောင်တာကကြတော့မကောင်းဘူးဒေါသဓာတ်ချင်ရင်ပြီးကံကိုထူထောင်ခဲ့ရင်လည်းမကောင်းဘူးမောဟဓာတ်ချင်ရင်ပြီးတော့ကံကြီးထူထောင်ခဲ့တယ်အဲ့ဒီမောဟတက်တဲ့ခြံရမီကံထူထောင်ခဲ့တာလည်းကောင်းသလားမကောင်းဘူးဘာဖြစ်လို့လဲဘာမှနားနိုင်မှုမရှိတဲ့စိတ်ထက်ဖြင့်ကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဘာမှပြောရင်နားမလည်ဘူးတဲ့နော်ကဲနောက်တစ်ခုနံပါတ်၄ပုဂ္ဂိုလ်ကံကိုထူထောင်ပြီကံထူထောင်တဲ့အချိန်ခါမှသူကလောဘကလည်းသိအာကြီးတယ်သိပြီလောဘကြီးတယ်တွေ့တယ်မမမှုတွေသိအားများတယ်ဒေါသကလည်းသိကြီးတယ်မောဟကလည်းသိအားကောင်းတယ်ဘာမှနားမလည်ဘူးအသိအလိမ်မှာဉာဏ်ပညာဆိုလို့ဘာမှမရှိဘူးဒါပေမဲ့တစ်ဖက်ကြည့်လိုက်တဲ့အခါကျတော့အလောဘတက်ကလည်းသိအားပြောတယ်အဒေါသတက်ကြီးကလည်းသိအားနေတယ်အမောဟခေါ်တဲ့ပညာကလည်းသိအားနေနေတယ်နည်းနည်းပပလောက်တော့အသိဉာဏ်ရှိတယ်တော့ရှိမယ်ပေါ့ဒါပေမဲ့အစင့်မှီစဉ္ကြီးမှီအသိဉာဏ်မျိုးမရှိဘူးအဲ့ဒီလိုလောဘဒေါသမောဟသုံးခုကအလွန်အကောင်းပြီးတော့ကံတစ်ခုထူထောင်လိုက်တယ်။ထူထောင်လိုက်တဲ့အချိန်ခါမှာဒီကံကအကျိုးပေးတဲ့ဘဝရောက်လာပြီဆိုရင်ဘာဖြစ်လဲ။အလောဘဓာတ်တွေကလောဘကိုအနိုင်ယူဖို့ရန်လည်းမစွမ်းနိုင်ဖြစ်နေတတ်တယ်။အဒေါသမေတ္တာဓာတ်တွေကလည်းဒေါသကိုအနိုင်ယူဖို့ရန်မစွမ်းနိုင်ဖြစ်နေတတ်တယ်။အမောဟပညာဓာတ်တွေကလည်းမောဟဓာတ်အဝိဇ္ဇာဓာတ်ကိုအနိုင်ယူဖို့ရန်မစွမ်းနိုင်ဖြစ်နေတတ်ကြပါရဲ့။အဲ့ဒီလိုမစွမ်းနိုင်တဲ့အတွက်ဘာဖြစ်သလဲအဲ့ဒီဘဝမှာဒီပုဂ္ဂိုလ်ကအမတန်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။တွေတံမှုတွေသိပြီးတော့အာကောင်းတယ်။သက်ရှိသက်မဲ့ကာမဝဋ်ထုအဆုစုအပေါ်၌ခိုးမင်းမမောနေတဲ့စိတ်ဓာတ်တွေကသိအာကောင်းတယ်။ဒါရင်လားဆိုတော့မကတိဘူး။တစ်ဖက်သားအပေါ်မှာကျင်တတ်တဲ့စိတ်ဓာတ်နည်းနည်းမှမရှိဘူး။ဘသူကိုပဲဖြစ်ဖြစ်မကျင်တတ်ဘူးဖြည့်စီပြည့်ချင်လိုက်ပြည့်ချင်တဲ့စိတ်ဓာတ်တွေတစ်ပေါ်ပေါ်ပေါ်နေတယ်ရှင်မုတ်ပြည့်ခြင်းတဲ့စိတ်ဓာတ်တွေတဖွာဖွာပေါ်နေတယ်။ကံပလိုက်ခြင်းတဲ့စိတ်ဓာတ်တွေတဖွာဖွာပေါ်နေတယ်။ကောင်းလား?မကောင်းတဲ့။နောက်ထပ်ကံအသစ်ထက်ထူထောင်နေတာပဲနော်။တခြင်းကကံရဲ့အကျိုးပေးတဲ့ဆွမ်းအားကြောင့်ခုလိုစိတ်ဓာတ်တွေပေါ်လာပြီ။ပေါ်လာတဲ့အချိန်ခါမှာမိမိကစိတ်နဲ့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲရင်မလုပ်ဖက်ဒီတိုင်းပြစ်ထားလိုက်တဲ့အတွက်နောက်ထပ်ကံအသစ်တွေထပ်ပြီးမဖြစ်ပြန်ဘူးလား။ဖြစ်နေပြန်ပြီ။တန်တရာလဲတော့မယ်နော်။နောက်တစ်ခုအသစ်လိမ့်မှဉာဏ်ပညာကလည်းဘာမှမရှိဘူး။ဟာဒီလိုမပြောနဲ့ပြောတယ်ဘာဖြစ်လဲဟာဒီလိုမလုံနဲ့လုံတယ်ဘာဖြစ်လဲဘယ်လိုရေးရဆက်ရမှာဟောဘယ်နဲ့တော့ကောင်းလားသူတော်ကောင်းတော့အမိခံတယ်သူများလုံတဲ့ဆွမ်းနေကြံ့ကြံ့နဲ့နဲ့ထိုင်ပြီးတော့စားတယ်ဘသူမှအရင်မဆိုင်ဘူးဆိုတဲ့စကားတစ်ခုလည်းတွင်တွင်ကြီးတုံနေတယ်ဘယ်နဲ့တော့ဟန်ကြပါမလားဟမ်
ဟမကြဘူးမိမိတို့ကနော်ယဟန်ဆိုတာသီလရှင်ဆိုတာရှင်းတော့ပစိုးမွေးဆွေကြိုးတော့ရှင်းတော့ကြုံဝင်များဘာလို့ပဲလာတော့တော့ဘာဖြစ်တယ်လဲဘာမှတုံ့လုံးမှုမရှိဘူးအစွဲကြိုးနေတဲ့မွေများမာမနတွေအလုံးကြက်ဆင်းနေတယ်ဝုန်းချုံကြိုးနေတဲ့နှွားများမာမနတွေအလုံးကြက်ဆင်းနေတယ်ဟိုလူခွေ့ကျင်နေဆိုတဲ့စိတ်ထားဟိုနှွားခွေ့ကျင်နေဆိုတဲ့စိတ်ထားဒီနှွားခွေ့ကျင်နေဆိုတဲ့စိတ်ထားရှိသေးလားမရှိတော့ဘူးအစွဲကြိုးနေတဲ့မွေဟိုလူကိုပေါက်တက်လိုက်မယ်ဒီလူကိုပေါက်တက်လိုက်မယ်ဒီလိုစိတ်ထားတွေရှိသေးလားမရှိတော့မရှိတော့နော်လေဝဝလာပြီဆိုလို့ရှိရင်အဲ့ဒီလိုမမနာတွေနှိမ်ချနှိမ်တဲ့စိတ်ထားရှိဖို့လိုပါတယ်အဲ့ဒီလိုစိတ်ထားတွေမရှိဘဲနဲ့မိမိကလောဘနဲ့ကြည်ကြည်တဲ့အတိုင်းနေလိုက်တဲ့တွဲတမ်းမှုတွေကလည်းသိအားကောင်းတယ်ပစ္စည်းလေးပါအပေါ်နဲ့ခုံမင်းတဲ့စိတ်ထားတွေရှိဒေါသတွေကလည်းသိအားကောင်းတယ်နည်းနည်းမှအပြောမခံမောဟအတိလိမ္မာဉာဏ်ပညာကလည်းမရှိဘူးဘယ်လိုပဲသူ့ကိုဆုံဆုံးမှဗိမဲ့လို့တစ်ချက်မှနာယူခြင်းနဲ့စိတ်ထားမရှိဘူးနာလည်းမနာယူဘူးလိုက်လည်းမလိုက်နာဘူးကျင့်လည်းမကျင့်ဘူးဘယ်ကံဆောင်စည်းပါလို့ဘုန်းကြီးကဆုံးပါတယ်မဆောင်စည်းဘူးဝစီကံနေဆောင်စည်းပါလို့ဘုန်းကြီးကဆုံးပါတယ်မဆောင်စည်းဘူးမနောကံနေဆောင်စည်းပါဆုံးပါတယ်မဆောင်စည်းဘူးမဆောင်စည်းလိုက်တဲ့အတွက်ကြောင့်ဒီကံကအကျုပ်ပေးပြီနောက်ထပ်ဘဝတစ်ခုကောင်းတဲ့ဘဝရနိုင်မလားမရနိုင်အစစ်နိုင်ကြတဲ့ဘဝတက်ကိုရအစဉ်တည်းမြင်မှန်းနေတဲ့သူတော်ကောင်းတို့တည်ရှိတဲ့နေရာမျိုးကိုဒီလိုစိတ်ထက်ရှိတဲ့ပုံကိုရောက်နိုင်ပါတော့မလားမရောက်နိုင်တော့ဘူးဒါတတိရှိဖို့သိကောင်းတယ်နော်ကဲနောက်တစ်ခုနံပါတ်5ပုံကိုအဲ့ဒီပုံကိုကြတော့ဘာဖြစ်တယ်လဲကံကိုအတုစဉ်အချင်းခါမှာအလောဘတက်သူလောဘတိတ်မကြည့်ပါဘူးဒီစီလေးပါအပေါ်နဲ့တွဲတံမင်မောနေတဲ့စိတ်ထားတွေဘာမှသိပြီးမရှိဘူးဒါမင်းနဲ့ဒေါသကကြီးပြန်လေ။မောဟကအကောင့်နေတယ်။ဘာမှဉာဏ်ပညာမရှိဘူး။ဘယ်တမင်မောဘူးတော့မရှိဘူး။လမ်းအလှခံရင်လှူလိုက်တာပဲလွယ်လွယ်လေးပဲ။ဘယ်တမင်မောနေတဲ့စိတ်ထားမရှိဘူး။သီလစောင့်တည်မယ်ဆိုလည်းစောင့်တည်လိုက်တာပဲ။သူများ၅ပါးသီလရောစောင့်တည်တယ်ဆိုကိုယ်လည်းရောစောင့်တည်လိုက်တာပဲ။စောင့်ထင်းရမယ်ဆိုလည်းစောင့်ထင်းတဲ့တော့စောင့်ထင်းလိုက်တာပဲ။ဒါပေမဲ့လို့ဒေါသကတိတ်အကြီးတယ်ဒီလန့်ရှိတယ်လို့တော့အမြင်ခံတယ်ဒါပြည့်နဲ့ဒေါသကသိအကြီးတယ်ဒီလန့်ရှိတယ်လို့အမြင်ခံတယ်အသိလိမ္မာဉာဏ်ပညာကတော့ဘာမှမရှိဘူးလောဘတော့သူကမကြည့်ပါဘူးဒွေတံမေမောမှုတော့မရှိဘူးထို့တို့ဘုံဘဝဒွေတံမေမောတဲ့စိတ်ဓာတ်ရေးသိမရှိဘူးထို့တို့သက်ရှိတဲ့မဲ့ကာမဝိထုအစွတ်စွအပေါ်၌ဒွေတံမေမောတဲ့စိတ်ဓာတ်စိတ်တော့မရှိဘူးဒါပြည့်နဲ့ဒေါသကသိကြီးတယ်အသိလိမ္မာဉာဏ်ပညာတွေကဘာမှမရှိဘူးမရှိလိုက်တဲ့အချိန်ကကျတော့ဒီလိုကံထူထောင်လိုက်တဲ့အချိန်ကဒီကံကအကျိုးပေးတဲ့ဘဝရောက်ပြီအကျိုးပေးတဲ့ဘဝရောက်တော့ဘာဖြစ်လဲကွဲတံမေမောနေတဲ့လောဘဓာတ်ချမ်းရံပြီးတော့ကံကိုထူထောင်ခဲ့တာမဟုတ်ဘူးမတွဲတံမေမောတဲ့စိတ်ထန်းတွေနဲ့ကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာတဲ့ဒိဗ္ဗာရမဏံပိဒိဋ္ဌဝါနိစလောနတ်နိုင်ဖြစ်တဲ့အာယုံငါးပါးကာမဂုဏ်တရားတွေနဲ့သွားပြီးရင်ဆိုင်တို့ရလဲတို့ကျင်တို့ပါစေအဲ့ဒီကာမဂုဏ်တွေအပေါ်နဲ့လှူလန်းတက်မဲ့နေတဲ့စိတ်ထားနည်းနည်းလေးမှမရှိဘူးမကောင်းဘူးလားသိကောင်းတယ်နော်ဒါပေမဲ့လို့တစ်ဖက်ကဒေါသတက်တဲ့ခြံရံပြီးတော့ကံကြီးထူထောင်ခဲ့တဲ့အတွက်ဟိုပုဂ္ဂိုလ်မကျေနပ်ဒီပုဂ္ဂိုလ်လည်းမကျေနပ်အမတန်ဖြစ်စီခြင်းမုန်းပြည့်ခြင်းတဲ့စိတ်ဓာတ်တွေကတစ်ခါပါပေါ်နေပြီကောင်းသလားမကောင်းပါဘူးနော်အကောင်းတဲ့အဆိုးတွဲမနေဘူးလားတွဲနေတယ်နောက်တစ်ခုအသိလိမ္မာဉာဏ်ပညာမပါဘဲနဲ့ကံထူထောင်ခဲ့မိတယ်ဒီကံကအကျိုးပေးတဲ့ဘုရားမှာဉာဏ်ပညာထုံထင်းတဲ့ပုဂ္ဂိုလ်ဖြစ်ရတယ်နေကောင်းသလားမကောင်းရောဒါကြောင့်ကံထူထောင်ခြင်းအချင်းခံလေးတွေမှာမိမိတို့မှာအသိလိမ္မာဉာဏ်ပညာလေးတွေကျွဲကျွဲဝှက်ဝါနဲ့ရှိဖို့တော့မလိုဘူးလားလိုအပ်နေတယ်နော်မေတ္တာဓာတ်ကြီးအကောင်းကောင်းလေးနဲ့ဆံရံပြီးတော့ဒီကံကြီးကိုထူထောင်မိဖို့တော့မလိုဘူးလားလိုအပ်နေတယ်ဒါတော့မိမိတို့ကနှင့်တင်ကံထူထောင်နေတယ်နိုင်တဲ့ကံတွေကိုထူထောင်နေတာဖြစ်တော့နေ့စဉ်နေ့စဉ်မိမိတို့ရဲ့တဏ္ဍာမအလောဘတက်တည်းအတောတတက်တည်းအတောတတက်ခေါ်တဲ့မေတ္တာတက်တည်းကိန်းဝနေဖို့မလိုဘူးလားလိုတယ်အလောဘတက်တည်းကိန်းဝနေဖို့မလိုဘူးလားလိုအပ်တယ်အမောဟခေါ်တဲ့ပညာတက်တည်းလက်ကိန်းဝတည်နေဖို့မလိုဘူးလားလိုအပ်တယ်ယုတ်ဒီနန္ဒီဟုတ်တယ်မှာစားတည်တယ်အကြောင်းတရားအကျိုးတရားတွေဟုတ်တယ်မှာစားတည်တယ်
အကြောင်းတရားနည်းနဲ့ကဒီဟုတ်နန္ဒီရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုဟုတ်တယ်မှန်သွားသိတယ်ဒီအသိလေးမှာဉာဏ်ပညာတွေဟာမိမိတို့ထူထောင်နေတဲ့ကံဒီမှာအမြဲတမ်းဝိညာဉ်နေဖို့မလိုဘူးလားလိုတယ်ဓမ္မတန်နဲ့မိမိတို့ကနောက်တဲ့ဘောဆိုတာကြည့်ခဲ့လို့ချင်းအစဉ်တည်းမြင်မှနေတဲ့အသိလေးမှာဉာဏ်ပညာအထက်တန်းကျနေတဲ့ဘောတစ်ခုကိုရရှိတယ်ရရှိပြီအဲ့ဒီဘောအပေါ်မှာသိပြီခုံးပြီးမမောနေမယ်ဆိုရင်လည်းကောင်းမလားမကောင်းမကောင်းတဲ့အတွက်ကြောင့်မိမိတို့ကအခုအချိန်ခါတဲ့ကရင်သည့်တက်ရှိတဲ့ပဲကာမဝတ္ထုအဆုစုကိုမှတွေ့တယ်မင်မို့တဲ့စိတ်ထားတွေမရှိဘဲနဲ့ကံဒီထူထောင်ဖို့လေလိုအပ်တယ်။ဘုသူမကျင့်တဲ့ဒီလူမကျင့်တဲ့မကျင့်တဲ့ပုံစံတွေဒီပုံကြီးဖြစ်နေမယ်ဆိုရင်မိမိမှာအကုသိုလ်တရားတွေထပ်ပြီးမတိုးပွားနိုင်ဘူးလားတိုးပွားနိုင်တယ်။ဒါတော့ဒီလိုနောက်ထပ်အကုသိုလ်တွေမတိုးပွားအောင်ဘုလိုကံထူထောင်နေတဲ့အချိန်ခါမှာမိမိကပုဂ္ဂိုလ်အလုံးအပေါ်နဲ့အမြဲတမ်းကျင့်တဲ့စိတ်ထားလေးရှိဖို့မကောင်းဘူးလား။သိကောင်းနေမကျင့်တဲ့စိတ်ဓာတ်ရှိတော့ဘာဖြစ်တယ်ဘယ်လိုအေးဆက်ရမလဲဆိုတော့အဲ့ဒီစိတ်ဓာတ်နဲ့ကံကိုထူထောင်ကြည့်ပါအဲ့ဒီကံကအကျိုးပေးတဲ့ဘောမှာဘသူအေးဆက်ရမလဲဆိုတော့ပုံကိုယ်ရင်းမိမိမှာဝိုင်းဝိုင်းလည်နေလိမ့်မယ်ကောင်းလားမကောင်းဘူးနော်ဒါတတိရှိကိုသိလို့ရတယ်ကြည့်နောက်တစ်ခုနံပါတ်6ပုဂ္ဂိုလ်ပုဂ္ဂိုလ်တယောက်ကကံတစ်ခုထူထောင်လိုက်ပြန်ပြီထူထောင်လိုက်တဲ့အချိန်ခါမှာအလောဘလောဘလည်းမကြည့်ပါဘူးအတ္တဒမေတ္တာတ္တလည်းသိအကောင်ပါတယ်ဘယ်သူကမှမကျင့်တဲ့စိတ်ထားလည်းမရှိဘူးပစ္စည်းလေးပါအပေါ်မှာတွေ့တယ်မင်မောခုံးမင်မောနေတဲ့စိတ်ထားတွေလည်းမရှိလက်ရှိတဲ့မဲ့ကာမဝဋ်ထုအဆုစုပေါ်၌တွေ့တယ်မင်မောနေတဲ့စိတ်ထားလည်းမရှိပါဘူးဒါပေမဲ့လို့တစ်ဖက်ကဘာဖြစ်နေလဲလို့မေးရင်တော့မောဟတရားသိအကောင်နေတယ်မောဟဆိုတာကအသိအလိမ္မာဉာဏ်ပညာမရှိဘူးအတ္တသဖြင့်ရုပ်လည်းမသိဘူးနာမ်လည်းမသိဘူးအကြောင်းတရားလည်းမသိဘူးအကျိုးတရားလည်းမသိဘူးဒီရုပ်နာကြောင့်ကျသင်္ခါရတရားတွေအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေလည်းမသိဘူးအဲ့ဒီလိုမသိတဲ့မောဟဓာတ်တွေကချင်ရန်ပြီးတော့သူကကံတစ်ခုထူထောင်မိအဲ့ဒီကံကအကျိုးပေးတဲ့ဘဝရောက်လာပြီဆိုတော့ကျင်ဘာဖြစ်မလဲသူကလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘယ်သက်ရှိတဲ့မဲ့ကာမဝိထုအဆုစုမှတွေ့တာမင်မောနေတဲ့စိတ်ဓာတ်တွေသိပြီးတော့မရှိဘူး။မကောင်းဘူးလား။ကောင်းနေတယ်လားကောင်းတယ်နော်။နောက်တစ်ခုကံကိုထူထောင်ခဲ့ခြင်းအချင်းကကအတ္တဒမေတ္တတ္တိဆင်ရန်ပြီးတော့ကံထူထောင်ခဲ့တယ်။စိတ်တွေကတိတ်အေးအေးချမ်းချမ်းထားတယ်။ဘယ်ပုဂ္ဂိုလ်ကမှမကျင့်တဲ့စိတ်ဓာတ်မရှိခဲ့ဘူး။ကြီးကြီးနက်နက်ကြီးကြီးလင်းလင်းလေးနဲ့စိတ်ထားပြီးတော့ကံကြီးထူထောင်ခဲ့မိတယ်။ထူထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝရောက်လာတဲ့အချိန်ခါမှာဘာဖြစ်လဲမိမိဒုက္ခတိလကစိတ်ချမ်းချမ်းသာသာလေးနဲ့နေထိုင်ရတယ်မကောင်းဘူးလားသိကောင်းတယ်ဒါပေမဲ့လို့ဒီဖက်ကဉာဏ်ပညာမရှိဘဲနဲ့ကံထူထောင်ခဲ့တယ်အသည့်အလီမှာဉာဏ်ပညာမရှိဘူးမောဟတက်ပြီးဘာမှနားမလည်ဘူးသူများဒီလိုကောင်းမှုကုသိုလ်ဒီလိုလုပ်တယ်သူများလုပ်တာမျိုးလို့ကိုယ်လည်းရောလုပ်လိုက်တာပဲဘာမှဉာဏ်ပညာမပါဘူးမပါတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘုရားရောက်လာတော့ဘာဖြစ်လဲဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရပြန်နေအဲ့ဒါပုဂ္ဂိုလ်တွေတချို့လောကမှာကြည့်ပေါ့နော်အတိတ်ရဲ့ကံအားလျော့စွာပေါ့လေကြီးတဲ့ကံတာတွေကျွယ်ဝတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိတယ်မေတ္တာဓာတ်တွေကလည်းသိအားကောင်းပါတယ်ဒါပေမဲ့လို့အဲ့ဒီပုဂ္ဂိုလ်တွေကိုရုပ်အကြောင်းပြောမယ်နာမ်အကြောင်းပြောမယ်ယုံနာအကြောင်းပြောမယ်အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေပြောမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေလွယ်လွယ်နဲ့နားမလည်ဘူး။ဘုန်းကြီးတွေတွေ့ဘူးတဲ့ဒီလိုပုဂ္ဂိုလ်တွေနော်။မနေ့ရက်ပဲလားဒီနေ့ပဲလားမသိပါဘူး။စာလေးတွေဆိုဒီအကြောင်းနဲ့ပတ်သက်နေတဲ့စာတွေဆိုရောက်လာတယ်နော်။အဲ့ဒီတော့ဘုန်းကြီးဟောနေတဲ့တရားတွေသူလာနာပါတယ်။နားပေမဲ့လို့ဘုန်းကြီးဟောတဲ့တရားရဲ့အစဉ်အတန်းတွေပဲဒီရှိတယ်ဆိုတာသူစာကိုဖတ်ကြည့်လိုက်တော့သူသိသဘောပေါက်ဖို့မပေါ်ဘူးနော်။အဲ့ဒါကြောင့်ယုတ်အကြောင်းပြောတယ်၊နာအကြောင်းပြောတယ်၊ယုတ်နာအကြောင်းပြောတယ်။အမိစ္ဆာဘောဒုက္ခဘောအနတ္တဘောတွေပြောတယ်၊ကြောင်းကျုပ်ဆက်ပိစ္ဆာဓမ္မဘောသဘောတရားအကြောင်းတွေပြောတယ်။ပြောတယ်ဆိုပြီးနဲ့သူနားလည်တာဟာဘုန်းကြီးဟောတဲ့အတိုင်းတိတိကျကျနားလည်နှိုင်းတဲ့ခိုင်းယူနေတဲ့စွာမရှိဘူးဆိုတာကတော့သူ့စာထဲမှာပါနေတယ်။ဒါပေမဲ့သူကနားလည်ပါတယ်ဆိုပြီးတော့ဝန်ခံထားပြန်တယ်တစ်ဖက်က။တဲ့အဲ့တော့သင်ရမှာမခက်ဘူးလား။ခက်နေတယ်နော်။အဲ့ဒီလိုပုံကိုယ်တွေကဘာလဲလို့ပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ကမှတချိန်ကကံထူထောင်စဉ်အချိန်ကမှသူတို့အာလောဘတက်တယ်လေအာကောင်းခဲ့ပါတယ်တွေ့တယ်မင်းမို့မရှိဘူးအတ္တဒမေတ္တာတက်တယ်လေအာကောင်းခဲ့တယ်စိတ်ကောင်းကောင်းထားပြီးတော့ကံဒီထူထောင်ခဲ့ဒါပေမဲ့လို့အသိဉာဏ်မှဉာဏ်ပညာဆိုတဲ့အမောဟတက်တယ်ကအာပြောခဲ့တယ်အာပြောနေတဲ့အတွက်အဲ့ဒီကံကအကျိုးပေးတဲ့ဘဝမှာလောဘမကြီးတဲ့ပုံကိုယ်လေးဖြစ်တယ်စိတ်ချမ်းချမ်းသာသာနေထိုင်ရတဲ့ပုံကိုယ်လေးဖြစ်တယ်ဒါပေမဲ့လို့ဉာဏ်ပညာနှုတ်နှေးတဲ့ထုံထိုင်းတဲ့ပုံကို
ပြပြန်နေကောင်းသလားတိတ်အကောင်းကြီးတော့မဟုတ်ဘူးနော်အကောင်းနဲ့အစုံရောပြီးတော့မနေဘူးလားရောနေတယ်ကဲနောက်တစ်ခုပုဂ္ဂိုလ်တည်းရောနံပါတ်ခုပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကကံတခုထူတော်မီကံတခုထူတော်နဲ့အချင်းကမှာအလောဘလောဘလည်းမကြည့်ဘူးမြည်သည့်တက်စီတဲ့မေကာမဝတ္ထုအဆုစုအပေါ်၌မှတွေ့တယ်မေမောနေတယ်သိတာသိမရှိဘူး ဒေါသကြတော့တိတ်ကြီးပြန်တယ်ဒါပေမဲ့ဒေါသကြီးပြီမဲ့လို့နောက်သူကဘာဖြစ်ပြန်လဲအမောဟအသိလိမ္မာဉာဏ်ပညာတွေကြတော့အစဉ်တည်းမြင့်တယ်ဒီနန်းနေဟုတ်တယ်မှန်စွာသိတယ်အကြောင်းတရားအကျိုးတရားတွေဟုတ်တယ်မှန်စွာသိတယ်အကြောင်းတရားနေတဲ့ကွာဒီဟုတ်နန်းတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေဟုတ်တယ်မှန်စွာသိတယ်အဲ့ဒီအစဉ်အသည့်တစ်စဉ်နဲ့တစ်စဉ်မြင့်နေလဲမြင့်တယ်ဒါပ
ထက်တန်းကြနေတဲ့ဓာတ်တွေကခြံရံပြီးတော့ကံထူတော်နေဒါပဲနဲ့အဲ့ကံထူတော်စဉ်အချိန်ခါမှာသူကဒေါသတိတ်ကြီးတယ်ဒေါသကတိတ်ကြီးပြန်တယ်ဒေါသတိတ်ကြီးလိုက်တော့ဒီကံကအကျိုးပေးတဲ့ဘဝမှာဘာဖြစ်လဲအလုံးကလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ပညာဝဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်ဒါပေမဲ့ဒေါသတက်ခြံရံပြီးကံတခုထူတော်မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာတိတ်ဒေါသကြီးတယ်ဘသူကိုမှကျင့်တတ်တဲ့စိတ်ကမရှိဖြစ်တတ်တယ်ဒီလိုဆိုလို့ရှိရင်နော်နှစ်ခုကတော့မကောင်းဘူးလားကောင်းနေတယ်အလောဘလောဘမကြီးတာလည်းကောင်းတယ်အမောဟဉာဏ်ပညာကြီးမားတာလည်းကောင်းတယ်ဒါပေမဲ့လို့ဒေါသကတိတ်ကြီးနေပြန်တယ်ဆိုတော့ကောင်းနေလားမကောင်းမြောင်ဘာဖြစ်လို့လဲဒီဒေါသကကံအသိထက်ပြီးခြုံတော်နေတာဖြစ်တော့ဒီကံမဒေါသတက်တယ်တခါပြန်ခြံရလိုက်တယ်နောက်ထပ်တဲ့ဘဝတစ်ခုမှာဒေါသတက်ကြီးတဲ့ပုဂ္ဂိုလ်ထပ်မဖြစ်နိုင်ဘူးလားဖြစ်မယ်အရှင်ဒီဝရကြီးပေါ့ဒီပုံစံပဲရှင်သင်္ခါဗောဓိညာရရှိရဲ့အတွက်တသိင်းချင်းနဲ့ကပ္ပတသိင်းပါရမီဖြစ်ထားတဲ့သူတော်ကောင်းမှာဓမ္မတသိင်းချင်းတိုင်းနဲ့နှစ်သိင်းချင်းတိုင်းနဲ့ပါရမီဖြစ်ထားတဲ့သူတော်ကောင်းမှာနောက်ထပ်ကပ္ပတသိင်းလောက်ပဲပါရမီဖြစ်ဖို့ရှိတော်တယ်ဒါပေမဲ့လွန်ခဲ့တဲ့၅ကပ္ပလောက်ကဦးဇင်းတို့ဘုရားအလောင်းနဲ့ရွယ်ကုန်ဒီဘုရားမှာဒုနဲ့ဒုမကျင်းတဲ့ချက်ကြီးဖြစ်ခဲ့တယ်သူရဲ့ပါရမီတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့လောဘတွေသိအာမကောင်းမှုလို့လည်းပြောနိုင်ပါတယ်။ဘာဖြစ်လို့လဲ။နှစ်သိချီတိုင်တဲ့ပြည့်စုံကဗောဓိညာရရှိရဲ့အတွက်ပါရမီ၁၀ပါးကိုဖြစ်ခြင်းခဲ့တဲ့သူတော်ကောင်းတူဖြစ်နေတယ်။နောက်တစ်ခုကပြည့်စုံကဗောဓိညာရရှိရဲ့အတွက်ပါရမီ၁၀ပါးကိုဖြစ်ခြင်းနေတဲ့သူတော်ကောင်းဖြစ်ခြင်းကြောင့်သူတန်တမအမောဟတက်တယ်လေအကောင်းပါတယ်။ဒါပေမဲ့လို့တစ်ဖက်ကဘုရားလုံးပေါ်မကျင်တတ်ချက်ဆိုတဲ့ဒေါသတက်တယ်ခြံရင်ပြီးကံထူတော်မိခဲ့တဲ့အတွက်ဘုရားလုံးနဲ့အဲ့၅ကဘာအတွင်တွေ့တဲ့ဘဝတိုင်းမှာဘုရားလုံးအပေါ်မှာကျင်တတ်တဲ့စိတ်ဓာတ်ရှိလားမရှိဘူး။ဘဝတစ်ခုမှာမကျင့်တတ်တဲ့စိတ်ဓာတ်ကနောက်ဘဝကျဆုံးရင်လည်းမကျင့်တတ်ပြန်ဘူးမကျင့်တတ်တဲ့ဒီကံကိုထပ်ပြီးဆုံးမိတဲ့အတွက်နောက်ဘဝတစ်ခါပြန်တွေ့တော့လည်းမကျင့်တတ်ပြန်ဘူးအဲ့မကျင့်တတ်တဲ့ဘဝတွေကဘယ်လောက်ကြာလဲဆိုတော့၅ကဘာပဲနော်အဲ့ဒီမကျင့်တတ်ချက်တွေကအကျုပ်ပြေးလိုက်တော့ဒီဘဝကြီးပေါ့အတိတ်ကသူကအလောဘတက်တဲ့အသိဉာဏ်ချန်ရံခဲ့ပါတယ်ချန်ရံခဲ့တဲ့အတွက်သူဘာဖြစ်တယ်လောဘအလွန်ကြီးကြီးတယ်လို့တော့မပြောနိုင်ဘူးဘာဖြစ်လဲသူလည်းမင်းကြီးမင်းသားတူဦးပါနော်နတ်ရှင်ရှင်ကိုဆွတ်လို့ပြီတော့သာသနာပေါ်ဝင်ရောက်ပြီးရှင်ပြုတာတဲ့ပုဂ္ဂိုလ်ပါဒီလိုဆွတ်လို့နိုင်နေဆိုတဲ့သွားဟာလောဘတက်အသိဉာဏ်တော့နည်းနေတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နောက်တစ်ခုဉာဏ်ပညာနဲ့ကြီးမားပါတယ်ဘာဖြစ်လို့လဲဒေဝရင်းအထုတ်လိုက်တာတဲ့လောကီဇန္ဓမာပ7ပါးနဲ့တကွာလောကီအပင်ငယ်5ပါးကိုရရှိသွားတယ်ဘယ်နဲ့တော့ဒါဟာဉာဏ်ပညာအထိုက်လျောက်တော့ကြီးနေတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်ဒါပေမဲ့လို့ဘုရားရှင်အဘော်တော်မို့ဘုရားလောင်းအဘော်နဲ့မကျင်တတ်တဲ့ဒေါသတက်တယ်ချင်ရမိကံဒီကိုထရောကမိတဲ့အတွက်ဒီဘဝမှာဘုရားလောင်းအဘော်မှာသူကျင်တတ်ချက်ရှိလားမရှိဘူးမကျင်တတ်တဲ့အတွက်နောက်ထပ်မကျင်တတ်တဲ့ကံဒီကိုထပ်ပြီးထရောလိုက်တဲ့အတွက်ဒီနေ့ဘယ်ရောက်သွားလဲငြင်းရောက်သွားတယ်ဒါကြောင့်ဘဝတစ်ခုမှာလက်ခံခဲ့တဲ့ဓာတ်ငွေဒီနောက်ဘဝကျရင်ပို့ပြီးတော့ရင့်ကျက်လက်တတ်တဲ့ဘောရှိတယ်အဲဒီနောက်ဘဝကျရင်လည်းထပ်ပြီးဒီဓာတ်ငွေကိုလက်ခံခဲ့မယ်အချိန်မီမပယ်တတ်ခဲ့ဘူးဆိုရင်နောက်ဘဝကျရင်ပို့ပြီးတော့ရင့်ကျက်လာတဲ့ဘောရှိတယ်အဲ့ဒီမှာလည်းတခါထပ်ပြီးတော့ဒီတက်ငွေကိုအချိန်မီမပယ်တတ်ဘူးဆိုရင်နောက်ဘဝကျလည်းပို့ပြီးတော့ရင့်ကျက်လာတဲ့သဘောရှိပါတယ်နော်။ဘုရားရှင်တို့ဇတ်တော်တွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အရှင်ဒီဗရအလောင်းနဲ့ဘုရားရှင်တို့ပြားလောင်းတားဖတ်တိုးခဲ့တဲ့ဘဝတွေအထက်ကြီးရောရှိပါတယ်။ဆုံးခဲ့တဲ့ဘဝတွေတော်တော်ခဏခဏရှိ။ဘဝတစ်ခုဆိုကြပါသလားဆိုဘုရားရှင်တို့သုလဓမ္မပါဠိဇတ်ကြည့်လိုက်။သုလဓမ္မပါဠိဇတ်မှာဘုရားလောင်းကအရှင်ဒီဗရရှင်မင်းရဲ့သားတော်တူလားဖြစ်ပါတယ်။မိမိသားကိုမိမိဓာပံကစားပြီးတော့တပ်ပြည့်တယ်ဆိုတဲ့စိတ်ထားကြံစဉ်းစားကြည့်ပေါ့နော်မွေးလာတဲ့သားလေးကြည့်လိုက်မယ်ဆိုလို့ရှိရင်လာသားလောက်ပဲရှိဦးမယ်မကျင်တဲ့ချက်ကအတိတ်ဘဝတစ်ခုမှလက်ခံခဲ့တဲ့မကျင်တဲ့ချက်ကမြင်လိုက်တဲ့အချိန်ကမှအာကုံလာတယ်ဘယ်လိုဖြစ်လဲသားလေးမွေးလာတဲ့အချိန်ကမှမိဖုရားကြီးကလည်းကိုယ်သားရဏဆိုတော့ကိုချင်းမြတ်လို့တာပေါ့
ဒီနေ့မှာရှင်မင်းကအဆောင်တော်ကုလာတဲ့အချိန်ပေါ့မိဖုရားကြီးကလူသားလေးသူပြူနေတဲ့အတွက်ရှင်မင်းကိုခီးဥမကြိုးဆိုခဲ့မိဘူးအဲ့ဒီမကြိုးဆိုတာလေးကိုအချိန်ခံပြီးတော့ဘာဖြစ်တယ်မကြည့်နဲ့ဘူးဒင်းသာကုမှမွေးစားပဲရှိသေးတယ်ငါ့ကိုအေးမဆက်ဘူးဒင်းသာကကြည်လာမယ်ဆိုလို့ရှိရင်ငါ့ကိုကြည့်တဲ့ပို့ပြီးတော့အေးမဆက်ဖြစ်မှာပဲအဲ့ဒီလိုဖြစ်လာကြည့်စဉ်းစားဖို့စဉ်းစားဖို့ဒါဘာဖြစ်လို့လဲဆိုတော့အတိတ်ကဘုရားလောင်းအပေါ်နဲ့မကျင်တတ်ချက်ဆိုတဲ့ဒေါသဓာတ်ကိုခြံရံပြီးကံထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာဒီဘုရားလောင်းကိုမြင်နိုင်မကျင်တတ်ချက်တွေကပြန်ပြီးတော့ပေါ်လာတယ်။ပေါ်လာပြီးတော့အဲ့ဒါအနာတ္တကြီးခေါ်ပြီးတော့အဲ့ဒါဒါဘံကစားပြီးတပ်ပြလိုက်တာပဲ။စဉ်းစားကြည့်ပေါ့။မိမိတာယရဏတူကိုတတ်နိုင်နေဆိုတဲ့ဒီဒေါသဒီတမန်ဒေါသမျိုးဟုတ်သလား။မဟုတ်တော့ဘူး။အလွန်အစင်တန်းမြင်မှနေတဲ့အလွန်ကြီးတဲ့ဒေါသမျိုးဖြစ်ပါလေ။ဒါကြောင့်ဘဝတစ်ခုမှာအခုလိုအသိဉာဏ်ရှိတော့မှဒီဒေါသတက်ရှိခဲ့ရင်မိမိကအချင်းချင်းပြန်နှိမ်နှင်းပြီးတော့မိမိရဲ့ဒီဒေါသလို့ခေါ်တဲ့မကောင်းတဲ့အကုသိုလ်တရားကိုစင်ကြဲသွားအောင်သမထဝိပဿနာဆိုတဲ့လက်နဲ့ကောင်းနေတဲ့စင်ကြောတုတ်တင်ဖို့မလိုဘူးလားလိုအပ်တယ်အကဲရင်ဒီလိုစင်ကြောတုတ်တင်မှုမရှိဘဲဒီဒေါသကိုဆက်လက်ပြီးတော့မွေးမြူလိုက်မယ်ဆိုလို့ရှိရင်ဒီဒေါသကနောက်ဘဝကျရင်ပိုးပြီးတော့ရင့်ကျက်လာတယ်နောက်ဘဝမှာလည်းအချင်းချင်းစင်ကြောတုတ်တင်မှုမရှိဘူးဆိုရင်နောက်ဘဝကျတော့ပိုးပြီးတော့ရင်ကျက်လာတယ်အရှင်ဝါရီရဲ့တွတ်တက်သွားတယ်အဲဒီလိုတွတ်တက်သွားလို့ရှိရင်တော့ဘာဖြစ်မလဲအရှင်ဒီဝိတ္တတို့သွားတယ်လားလက်ရလေးပဲကောင်းသလားမကောင်းဘူးနော်ဒါကြောင့်အကောင်းဆုံးကတော့ဘာလဲလို့မေးတော့ကံတခုထရောင်တဲ့အချိန်ခါမှာအလောဘတွတ်တက်မင်းမဟုတ်လည်းမရှိသေးရဘူးသတ္တောတမေတ္တာဓာတ်တွေကလည်းအလုံးကောင်းရမယ်ဘယ်သူကမှမကျင်တတ်တဲ့စိတ်ဓာတ်မရှိရဘူးဘုဂရောငါနည်းနည်းလေးမှမကျင်တတ်ဘူးဒီကရောကငါနည်းနည်းလေးမှမကျင်တတ်ဘူးဆိုတဲ့စိတ်ဓာတ်ရှိရမလားမရှိရဘူးဒီယောဂီကတော့ငါနည်းနည်းမှကြည့်လို့မရဘူးဟိုယောဂီကတော့ငါနည်းနည်းမှကြည့်လို့မရဘူးဒီလိုစိတ်ဓာတ်ကိုရှိရမလားမရှိရဘူးဒီတလက်ရှင်တော့ငါနည်းနည်းမှကြည့်လို့မရဘူးဒီကောင်မတော့ငါနည်းနည်းတီးထည့်လိုက်အောင်ပါပဲဟောအကြောင်းနည်းနည်းလေးတော့ပြလိုက်အောင်မယ်ကြောင်းမှန်ကံမှန်သိသွားအောင်တဲ့ဟုတ်လားဟမ်အဲ့ဒီစိတ်ဓာတ်ရှိရမလားမရှိရဘူးကံကိုထူထောင်နေတာဖြစ်တယ်အခုချင်းသားကအဲ့ဒီသင်္ခန်းနဲ့ဤကံကိုထူထောင်ကြည့်ပါမိမိဘဝဟာနှင်မွန်းပြီးမသွားနိုင်ဘူးလားနှင်မွန်းသွားနိုင်တယ်နော်ဒါကြောင့်ရည်သည့်သက်ရှင်သက်မဲ့ကာမဝိထုအဆုစုအပေါင်း၌မှတွေ့တံမင်မောတဲ့သင်္ခန်းလည်းမရှိတာသိကောင်းတယ်ကံထူထောင်နေတာနော်ဘယ်သူ့ကမှမကျင်တတ်တဲ့သင်္ခန်းမရှိတာလည်းသိကောင်းတယ်အတ္တသမိတ္တတက်တယ်လွှတ်ချုပ်သားဖို့လိုတယ်အမောဟအသိအလိမ်မှဉာဏ်ပညာတွေကလည်းအထက်တန်းကြဖို့သိလိုအပ်တယ်ယုတ်ဒီနန်ဒီဟုတ်တယ်မှန်စွာသိတယ်အကြောင်းတရားအကျိုးတရားတွေဟုတ်တယ်မှန်စွာသိတယ်အကြောင်းတရားနေနေကွာဒီယုတ်နန်တို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေဟုတ်တယ်မှန်စွာသိတယ်ဒီအသိလေးမှာဉာဏ်ပညာတွေချမ်းရမ်းပြီးတော့ဒီလူကံတစ်ခုထူထောင်ဖို့လိုအပ်တယ်လိုအပ်တဲ့အချိန်ခါကျတော့အဲ့ဒီကံကိုထူထောင်မိပြီဆိုရင်ပေါ့အလောဘလောဘတက်လည်းမရှိဘူးတွေ့တယ်မမှုမှုလည်းဘာမှမရှိဘူးအတ္တဒမေတ္တာဓာတ်တွေကလည်းသိအကောင်းတယ်အမောဟအသိအလေးမှာဉာဏ်ပညာတွေကလည်းအစဉ်တန်းသိမြင့်အဲ့လိုမြင့်ပြီဒီအလောဘအဒေါသအမောဟတို့ခြံရံပြီးတော့ကံတခုထူထောင်လိုက်ပြီဆိုလို့ချင်းဒီကံကအကျိုးပေးတဲ့ဘဝမှာမဖြစ်မလဲမဟာသင်္ဂရထိတ္တမထေရကြီးတို့ကဲ့သို့လောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဉာဏ်ပညာကြီးမားတဲ့သူတော်ကောင်းတို့ဖြစ်ရမယ်ဘလောက်ထိဉာဏ်ပညာကြီးလဲအရတမေအရတဖို့ပညာလို့ခေါ်ဆိုအပ်တဲ့အစဉ်အတည်းအမြင့်မားဆုံးဉာဏ်ပညာတွေရတဲ့အထိဘဝဟာအစဉ်နဲ့မြင့်သွားလိမ့်မယ်မကောင်းဘူးလားကောင်းဒါကြောင့်ခုမိမိတို့ကံနေထောင်နေတာပါဒီဘဝမှာသန္တရာခီးဆုံးအောင်ပြုတ်လို့နှိုင်းရင်တော့အကောင်းဆုံးပါမဆုံးသေးဘူးဆိုလို့ရှိရင်မိမိတို့ပြုစုပြုထောင်နေတဲ့ကံဒီမှာအာလောဘဓာတ်တွေအာဒေါသဓာတ်တွေအမောဟဓာတ်တွေခြံရံထားဖို့မလိုဘူးလားလိုတယ်ဘာကိုမှတွေ့တာမေမောမှုမရှိတဲ့စိတ်ထားဖြင့်ဒီကံကိုထောင်ဖို့လိုတယ်မေတ္တာဓာတ်တွေခြံရံပြီးတော့ဒီကံကိုထူထောင်ဖို့လိုတယ်ယုတ်ဒီနန်ဒီဟုတ်တိုင်းမှစွာသိခြင်းအကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှစွာသိခြင်းအကြောင်းတရားနေတဲ့ကွာဒီယုတ်နန်တို့ရဲ့အလေးစားသဘောဒုက္ခသဘောအနတ္တသဘောတွေကိုဟုတ်တိုင်းမှစွာသိခြင်းဆိုတဲ့ဒီအသိလေးမှဉာဏ်ပညာတွေခြံရံပြီးတော့ကံတွေထူထောင်ဖို့လိုပါတယ်အဲ့ဒီကံတွေဟာမိမိတို့တနေ့တနေ့မှဘယ်လောက်ထူထောင်နေသလဲဟမ်နိုင်ပေါင်းများစွာထူထောင်နေကြတာဖြစ်တယ်နေ့စဉ်နေ့စဉ်တရားတွေတရားတော်များအထုတ်နေကြတယ်နေ့စဉ်နေ့စဉ်ဌာနရည်ပြုနေတဲ့နေ့စဉ်နေ့စဉ်ဗုဒ္ဓဝိယဝိသဓမ္မဝိယဝိသသံဃဝိယဝိသဆိုတဲ့ဝိယဝိသကုသိုလ်ကံတွေပြုစုပြည့်စုံနေကြတယ်။သံအားရှိသလောက်ဒါနကုသိုလ်ကံတွေလည်းပြုစုပြည့်စုံနေကြတယ်။သံအားရှိသလောက်သီလကုသိုလ်ကံစေတနာတွေကိုလည်းပြုစုပြည့်စုံနေကြပါတယ်။
ဒီလိုဒါနသီလသမထဝိပဿနာဆိုတဲ့ကံဒီကိုနေ့စဉ်မိမိတို့ကအချိန်ရှိသမျှကာလဘလုံးထူထောင်နေတာဖြစ်တော့ဒီထူထောင်နေတဲ့ကံဒီမှာအလောဘတတ္တိဆံယံထားဖို့အာဒုဒတတ္တိဆံယံထားဖို့အမောဟတတ္တိဆံယံထားဖို့မလိုအပ်ဘူးလားလိုအပ်နေတယ်အကြွေဒီလိုအစဉ်တည်းမြင်မှနေတဲ့အလောဘတတ္အာဒုဒတတ္အမောဟတတ္တိဆံယံပြီးတော့ဒီကံတစ်ခုထူထောင်ခဲ့ရင်ဒီကံကအကျိုးပေးတဲ့ဘဝမှာမိမိကအလောဘဘာကိုမှတွေ့တာမင်မောတဲ့စိတ်ထားမရှိတဲ့သူတော်ကောင်းတူဖြစ်နိုင်တယ်အတောတာဘသူကမှမကျင်တဲ့စိတ်ထားမရှိပဲအလုံးအပေါ်မှာကျင်တဲ့စိတ်ထားရှိတဲ့မိတ္တတ်ပြေဝနေတဲ့သူတော်ကောင်းတို့ဖြစ်နိုင်တယ်အမောအတ္တနဲ့ခြံရမိကံတခုထူထောင်ခဲ့တဲ့အတွေ့အရတ္တမေအရတ္တဖို့အတိပေါ့ရောက်နိုင်တဲ့ဉာဏ်ပညာလေးနဲ့ပြည့်စုံတဲ့သူတော်ကောင်းတို့ဖြစ်နိုင်ပါလေဒါဟာဘာဖြစ်လို့လဲအတ္တနာမပဏိတိလို့ခေါ်ဆိုအပ်တဲ့မိမိတို့ရဲ့ကိုယ်နှုတ်စိတ်သုံးပါးလုံးကိုကောင်းကောင်းထားခဲ့တဲ့အတွက်ဒီလိုအစဉ်တည်းမြင့်တဲ့ဘဝမျိုးကိုရရှိတာဖြစ်တယ်။ဒါကြောင့်ဒီအတ္တတမ္မာပဏိတိစက်ကလေးနဲ့အချက်ကြကြပြည့်စုံအောင်ခုလိုဘဝမှာမိမိတို့ကြိုးစားဖို့မလိုဘူးလား။လိုအပ်တယ်။အတိတ်ကအတ္တတမ္မာပဏိတိစက်နဲ့ပြည့်စုံခဲ့တဲ့သူတော်ကောင်းတွေကဒီဘဝမှာသန္တာဝဆင်းရဲဒုက္ခမှလွတ်မြောက်သွားကြတယ်။အကယ်၍မိမိတို့ကလည်းဒီဘဝမှာအတ္တတမ္မာပဏိတိစက်နဲ့ထပ်ပြီးအချက်ကြကြပြည့်စုံအောင်ကြိုးစားခဲ့မယ်ဆိုလို့ရှိရင်ဒီဘဝမှာလည်းသန္တာဝဆင်းဒုက္ခကပါရမီအားလျော်စွာလွတ်မြောက်ခြင်းလွတ်မြောက်နိုင်မယ်ဒီဘဝမလွတ်မြောက်ခဲ့ရင်လည်းနောက်ထပ်ဘဝတစ်ခုဆိုတာသင်္ချာရှိနေခဲ့ရင်ထိုဘဝမှာအလောဘတတ္တိခြံရန်ထားတဲ့အတောတတတ္တိခြံရန်ထားတဲ့အမောဟတတ္တိခြံရန်ထားတဲ့အသိအလိမ္မာဉာဏ်ပညာကြီးမားတဲ့သူတော်ကောင်းတူဖြစ်နိုင်ပါ रे အဲ့ဒီဓာတ်ကြီးကမိမိကိုအိုနာတရေဒုက္ခပေးခြင်းမှထုတ်ဆောင်ကယ်တင်တော့မှာဖြစ်ပါတယ်ဒါကြောင့်အတိတ်ကအတ္တတမ္မာပဏိတိစက်ပြည့်စုံခဲ့တဲ့သူတော်ကောင်းတွေဒီဘဝမှာအချက်ကြကြနဲ့နိဗ္ဗာန်ကိုရရှိသွားကြတယ်လို့မိမိတို့လည်းဒီဘဝမှာအတ္တတမ္မာပဏိတိစက်ဆိုတဲ့စက်ကြီးကိုအချက်ကြကြလက်ပတ်အောင်ကြိုးစားနိုင်ခဲ့မယ်ဆိုရင်ဒီဘဝမှာနဲ့နိဗ္ဗာန်ကိုရကြရနိုင်ရနိုင်တဲ့ပါရမီအားလျော်စွာပေါ့နော်ဒီဘဝမှာမရခဲ့ဘူးဆိုရင်နောင်တန္တရာတစ်ခုမှနိဗ္ဗာန်ရဖို့ရအတွက်အာကြီးဆုံးသောအထောက်ပံ့ကြီးတစ်ခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကဲအတ္တသမ္မာပဏိတိစက်အကြောင်းဒီနေ့ဒီနေရာမှာပဲရနာပြီးတော့နောက်ထပ်မင်္ဂလာတစ်ခုခေါ်ကြရအောင်နော်အဲ့ဒီမင်္ဂလာတစ်ခုကတော့ဗာလေနောက်ဂါထာလေးတစ်ခုပဲဘာဟုသင်္စင်္စလိပင်္စဝိနိယောစလူတိခိတောသူပါတိတံစယဝါစဣဒံမင်္ဂလမုဒ္ဓမံဒီဝဗုဒ္ဓတိလိုယေနှင့်မေလျောက်လာညဩတကာရောနတ္တယံဘာဟုသင်္စင်္စအခြင်းအကြာအခြင်းများပြသောအကြမြင်ရှိသူဤအဖြစ်သည်၎င်းဉာဏ်သိပင်စာအခြင်းလက်မှုပညာတက်မြောက်ခြင်းသည်၎င်းသူဒိဋ္ဌိတော်ကောင်းစွာသင်အကျင့်အပ်သောယောဂီနိယောစအခြင်းကိုခြင်းဝိနည်းတရားသည်၎င်းသူပါတိတာကောင်းစွာပြောဆိုအပ်သောယောဝါစာစအခြင်းစကားသည်၎င်းအတ္ထိရှိဤတန်ဤတရားလေးပါးသည်ကဥတ္တမံကောင်းများလှစွာသောမင်္ဂလမင်္ဂလာမိပါပေ၏ညဇောဗျာနံပါတ်3ဂါထာအဖြစ်နဲ့မင်္ဂလာတရား၄ပါးဆက်ပြီးဟောတယ်ဘ ਹੁ သစ္စာတဲ့နံပါတ်1အကြအမြင်ဘုဒ္ဓရှိခြင်းများပြားသောအကြအမြင်ဘုဒ္ဓရှိခြင်းအဲဒီတော့ဒီများပြားသောအကြအမြင်ဘုဒ္ဓရှိတယ်ဆိုတာကဘာလဲလို့မေးတော့ဘုသစ္စာနာမယန္တံသုဒ္ဓတရောသုဒ္ဓတန်ဒီဇယောတိဣဒ္ဓဘိခဝေဧကိသတ္တပုဂ္ဂလတာဘုဘ ਹੁ ကံတုတံဟောတိတုတံကိယဝယကရဏံတိသအာတိနာဧဝမာတိနာနိယေနတ္ထုသာသနာတ္ထုသာသနာဒရတံတ္ထုသာသနာဒရတံဝဏိတံဆိုပြီးတော့ဒီလိုအထက်ကရကဖွင့်ထားတယ်သုတ္တဒရသုတ္တသန္နိစီယအကြအမြင်ဘုသုတ္တလေးကိုဆောင်ထားတယ်သုတ္တသန္နိစီယအကြအမြင်ဘုသုတ္တလေးကိုစီးပုထားတယ်ဒီတော့ဒီသုဒ္ဓကနှစ်မျိုးရှိပါတယ်။အာဂမသုဒ္ဓ၊အဓိကမသုဒ္ဓဖြစ်တယ်။အာဂမသုဒ္ဓဆိုတာကတော့ဘုရားရှင်ဟောကြားပြတာဆွဆုံးမှထားတဲ့မိဂ္ဂဓမ္မလားရှိတဲ့တရားတွေကိုသင်သိအနေနဲ့သိတယ်။အဲဒီတော့ဒီဘုရားရှင်မိဂ္ဂသုံးပုံမှာဟောထားတဲ့တရားတွေကိုအစီညှစ်ပြီးထုတ်ယူလိုက်ရင်ဗောဓိဝေခိယတရား38ပါးဖြစ်ပါတယ်။ဒီဗောဓိဝေခိယတရား38ပါးကိုထပ်ပြီးအစီညှစ်ပြီးထုတ်ယူလိုက်မယ်ဆိုလို့ရှိရင်မဂ်ရှင်ပါမဂ်ရှင်ဘက်ကိုထပ်ပြီးအစဉ်ညှစ်ပြီးတော့ထုတ်ယူလိုက်တော့သီလမဂ်ရှင်သမာဓိမဂ်ရှင်ပညာမဂ်ရှင်ဆိုပြီးတော့မဂ်ရှင်ကျင့်စေမနှစ်ပါးဖြစ်သွားလဲ၃ပါးပဲသီလဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ဖြစ်ကြရမလဲကြာကြာနားလည်ထားဖို့လိုတယ်
ဓမ္မသီလစင်ကြအောင်ဖြစ်ခြင်းလို့ရမယ်။သမာဓိကိုဘယ်ပုံဘယ်ပန်းဗဏ္ဍီလအဖြစ်ထူထောင်ရမလဲ။ထူထောင်ပုံဤစနစ်တွေကိုဇယဓမ္မဓမ္မစနစ်တွေကျသင်ယူထားဖို့လိုတယ်။ပညာจิตစဉ်ကိုဘယ်ပုံဘယ်ပန်းဗဏ္ဍီလအဖြစ်ကျင့်ရမလဲ။ယုတ်လေးကိုယုတ်လေးစရကဘာလဲ။နာနေစရကဘာလဲ။ဒီယုတ်လေးသိအောင်ဒီနာနေသိအောင်ဘယ်ပုံဘယ်ပန်းဗဏ္ဍီလအဖြစ်ကျင့်ရချုပ်ကိုပွားများအထောက်ရမလဲ။ဇယဓမ္မဓမ္မစနစ်တွေကျသင်ယူရပါလေ။အကြောင်းတရားအကျိုးတရားစရကဘာလဲ။အကြောင်းတရားဤတစ်ခုတည်းကနန္ဒီကိုသိအောင်ဘယ်ပုံဘယ်ပန်းဗဏ္ဍီနဲ့အဖြစ်ကြည်ညာချုပ်ကိုပွားများအထောက်အမလဲဒါဆရာသမားဓမ္မစနစ်တွေကြသိအောင်ကျူးစာအထောက်ကိုလိုတယ်အကြောင်းတရားဤတစ်ခုတည်းကနန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာ၄သုံးဓာတ်ပြီးတော့ဘယ်ပုံဘယ်ပန်းဗဏ္ဍီနဲ့အဖြစ်မေဖို့နိဗ္ဗာန်စိုက်ပြီးတရားဝိပဿနာကမ္မထံစီးပန်းရမလဲဆရာသမားဓမ္မစနစ်တွေကြသိယူထားဖို့လိုအပ်ပါတယ်အဲဒီလိုသင်သိအနေနဲ့သိတာကိုအာဂမတုဒ္ဒါလို့ခေါ်တယ်အဲ့ဒီအာဂမတုဒ္ဒနဲ့လုံလောက်ဘလားဆိုတော့မရသေးဘူး။သင်သည့်အနေနဲ့မေဖို့နိဗ္ဗာန်ရဖို့ရန်အတွက်ကတော့မလုံလောက်သေးတဲ့အတွက်ရှင်းသည့်လို့ခေါ်ဆိုအပ်တဲ့အသိဉာဏ်ရရှိအောင်တစင့်တက်ပြီးကြိုးစားရတယ်။ယုတ်ဒီကိုသမာဓိတိဉာဏ်ပညာဖြင့်ကိုယ်ရမြတ်ဖို့ထွန်းဖောက်သိမြင်အောင်ကြိုးစားရတယ်။နန္ဒရားတွေကိုသမာဓိတိဉာဏ်ပညာဖြင့်ကိုယ်ရမြတ်ဖို့ထွန်းဖောက်သိမြင်အောင်ကြိုးစားရတယ်။အကြောင်းတရားညွန်းတရားတွေကိုသမာဓိတိဉာဏ်ပညာနဲ့ကိုယ်ရမြတ်ဖို့ထွန်းဖောက်သိမြင်အောင်ကြိုးစားရတယ်။အကြောင်းတရားဤတဲ့ကွာဒီဥဏ္ဏတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုသမာဓိတိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မောင်းထွန်းဖောက်သိမြင်အောင်ကြိုးစားရတယ်။အဲဒီလိုကြိုးစားလိုက်လို့ကိုယ်တိုင်သမာဓိတိဉာဏ်ဖြင့်ထွန်းဖောက်သိပြီဆိုရင်ဒီအသည့်ကိုတော့ကျင့်လို့သိတဲ့အတွက်အဓိကမတုဒ္ဒါလို့ခေါ်ပါတယ်။ဒါကြောင့်ဘုဒ္ဓတ္တဟာဘယ်နှမျိုးရှိလဲ။နှစ်မျိုး။အာဂမတုဒ္ဒါအဓိကမတုဒ္ဒါ။အဲဒီအဓိကမတုဒ္ဒါမှာအစဉ်တအမြင့်မားသောအဓိကမတုဒ္ဒါကတော့မဉ္ဇဉ်ပုံဉ္ဇဉ်ဖြစ်ပါတယ်။ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာပေါ်လာမဲ့မဉ္ဇဉ်ပုံဉ္ဇဉ်ဖြစ်တယ်။အဲဒီတော့ဘုရားရှင်ဟောကြားပြတာအဆုံးမှာထားတဲ့သုတ်တ္တအစရှိတယ်ပေါ့လေ။ပိဋကသုံးပုံမှာလာတဲ့သုတ်တ္တဒေသနာတော်ရေအမိဓမ္မဒေသနာတော်ရေဝိနည်းဒေသနာတော်ရေကိုမိမိကအာဂုံအလွတ်ကြီးအများများကြီးမရတော့ပေါ့။ရှင်းစင်ရေကိုတော့သတိတိကျမှတ်မိအောင်ဇာတမန်ဓမ္မသတိတိကျသင်ယူထားဖို့တော့လိုပါတယ်နော်။ဒါကိုအာဂမတုဒ္ဒါလို့ခေါ်တယ်အဲ့ဒီသင်ယူထားတဲ့အတိုင်းယုံနံကြောင့်ကြောင့်သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်ပြီးတော့သမ္မာဓိဋ္ဌိဉာဏ်ပညာဖြင့်ဝိပဿနာရှုလိုက်တဲ့အချိန်ခါမှာဒီသင်္ခါရတရားတွေရဲ့အနိစ္စချက်ဒုက္ခချက်အနတ္တချက်ကိုဟိုတိုင်းမှသာထွန်းဖောက်သိတဲ့သမ္မာဓိဋ္ဌိဉာဏ်ပညာဆိုတဲ့အသိဉာဏ်တွေမိမိတို့ရဲ့ယုံနံတန်တအစင်မှာကိဝါနေဖို့တော့လိုတယ်။အဲ့ဒီလိုကိဝါခဲ့ရင်တော့မိမိရဲ့တန်တမှာအဓိကမတုဒ္ဒပြည့်စုံပြီ။အဲ့ဒီလိုအာဂမတုဒ္ဒအဓိကမတုဒ္ဒဆိုတဲ့ဘုသုဒ္ဓနှစ်ပါးနဲ့ပြည့်စုံခြင်းကိုလည်းဘုသုဇမင်္ဂလာရှိတယ်လို့ဘုရားရှင်ကဟောတယ်။ဘာဖြစ်လို့လဲ။တံအကုသလဘာဟာနာကုသလာဓိကမဟေတုတော။တံထောဘုသုဇမင်္ဂလာသည်အကုသလဘာဟာနာကုသလာဓိကမဟေတုတော်အကုသိုလ်တရားတို့ကိုပင်ခြင်းကုသိုလ်တရားတို့ကိုရရှိခြင်းအကြောင်းဖြစ်သောကြောင့်၎င်းအနုဘုဗေနပရမတံသစ္စိကရိယာယဟေတုဒေါသအစဉ်အတိုင်းကျင့်ကြံကြောကိုပွားများအထောက်ခြင်းဖြင့်ပရမတံသစ္စာအမြင်ရတဲ့သစ္စာလျာတရားများကိုသမာဓိတိဉာဏ်ပညာဖြင့်ကိုယ်တိုင်မြင်မောထွန်းပေါ်သိမြင်ခြင်းအကြောင်းတရားဖြစ်သောကြောင့်၎င်းမင်္ဂလံတိမင်္ဂလာဟု၍ဥစ္စတိခေါ်ဆိုအပ်ပါ၏။ဒါဖြစ်လို့ဒီလိုအကြမြင်ဘုသူတ္တများတာကိုမင်္ဂလာလို့ပြောရတယ်လို့မိတော့ဒီအကြမြင်ဘုသူတ္တရှိနေတဲ့သူတော်ကောင်းရဲ့ဒီအသည့်အလိမ္မာဉာဏ်ပညာတွေကအကုသိုလ်တရားကိုပယ်နိုင်တဲ့စွမ်းအားရှိတယ်။ဘယ်လိုပယ်မလဲ။ယုတ်တဲ့ကိုဟုတ်တိုင်းမှဆိုတမ္မာတိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မောင်းထွန်းဖောက်သိပြီ။အဲ့ဒီသိနေတဲ့ပုဂ္ဂိုလ်ကယုတ်ကိုမသိပါဘူးဆိုတဲ့အဝိဇ္ဇာကိုပယ်နိုင်တဲ့စွမ်းအားမရှိဘူးလား။ရှိတယ်။နန္ဒီကိုတမ္မာတိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မောင်းဟုတ်တိုင်းမှဆိုထွန်းဖောက်သိပြီ။သိလိုက်လို့ရှိရင်ဒီတမ္မာတိဋ္ဌိဉာဏ်ကမသိဘူးဆိုတဲ့နန္တရားတွေကိုဟုတ်တိုင်းမှဆိုမသိတဲ့အဝိဇ္ဇာကိုပယ်နိုင်တဲ့စွမ်းအားမရှိဘူးလားရှိသွားတယ်။သို့သော်ဒီစွမ်းအင်ကတရင်ကအဖြစ်ပယ်တာပါနော်။ရှုနေတော့တော့ပယ်တယ်မရှု